ทีนี้แกสปีกาลีการโรทีนี้แกสปีกาลีการโรเนาะตัวก็ไชลด์สกอลาร์ชิพเลยยาชิทายพี่ว่าก็ล้อเสียบเนาะเรนซี่ยูนิเวอร์ซิตี้มาเลยได้ยังเนี่ยเลยผิดไปไอ้อเพียงดีลีดเดอร์โปรแกรมนี้ยูลีดเดอร์โปรแกรมนี้มาเลยอันนี้ได้ยังได้ยังผู้เรียนเลยผิดไปเพราะไอ้ด้วยไอ้เอ็กซ์เพียร์ซีเลยอันนี้ชีอาผิดไปแอนดีสปีกาลีการตัวก็ต้องไม่ทราบพี่ว่ารู้ใช่ไหมเนาะ question and answer session นี้ได้ไปจำรู้ไอ้ใจติชาลีมีรู้เลยยังไงบ้างเนาะดีสกอลาร์ชิพกูไปรู้เพียงสิ่งแก่อะไรเรนซี่แต่ก็ตัวก็ต้องผู้ไปรู้เลยซาซายะกูมีดูยาบายเช็คอาจารย์โอเคฮัลโหลสปีกเกอร์เลยโอเคแค่สปีกเกอร์มาไม่ทราบไปบ้างเช็คฮัลโหลมาแต่จ่ายแล้วดิโอเคจ่ายยาบายเช็คอ๋อสออารมณ์ไม่เหมือนละวะสออามานามิอะรอคอนเซนต์พูดลูกคอยปอนอกรณกาดีเนี่ยมาลีเปียวตุลูเวกูเลชิอาร์ดีเรนซี่ยูนิเวอร์ซิตี้มาอินเตอร์เนชั่นแนลรีเลชั่นส์แอนด์เดเวลลอปเมนต์เมเจอร์ไชนีสสกอลาร์ชิพเนี่ยได้ยาวเนี่ยปอนอสอดีเนี่ยจะอามาดีไชนีสสกอลาร์ชิพเนี่ยปัตตะปิยอปอนออามาดีตะลาวโกดีอามาเอ็กซ์พีเรียนซ์โกอเชแกนปิยอแชร์ริ่งลูกปิยอมาปอนออะรอทีเนี่ยมาลีมองลีปอนออกงลออกูมาอีกงลอเลยดีเซสชั่นจอยเนสอาดี Chinese scholarship เนี่ยปัตตะปิยอตีเจนลูลูทีเนี่ยปอนออะรอดีอามาเชียนี่ปิยอโกตีเจนนาลีดิโอมีกุลีเปียมีบ่ไม่มีเนี่ยปอนอบาเลยซอดีอามาโรอ่ะเลยดีโลเบซีเนียร์เชียนี่ปิยอแชร์ริ่งลูกได้อ่ะปอนอโกลูทีเนี่ย point นี่สู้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 ปิยอมา Chinese scholarship กะบะลูลูမျိုးลูเจนนาเลยสู่ราမျိုးปอนอกล้องอะไรโปรမျเตိုอးร์มาตุยเสียซอดีดี Chinese scholarship ก็บ่เนาะบะลูลูမျိုးโลจินเลยสร้าบ่เนาะเอลูซีเนียร์อีပြောတာอีสุပြီးတော့มาကိုဘာသာကို collect လုပ်ပြီးတော့ဒီ Chinese scholarship ကလိုချင်နေပေါ့เนาะ candidate တယောက်ဖြစ်အောင်ပြင်ဆင်ခဲ့ရဆိုတော့ဒီ sharing session ကနေပြီးတော့ပေါ့เนาะတခုခုယူသွားဖို့မမေ့ပါနဲ့လို့ပြောချင်ပါတယ်ဟုတ်ဆိုတော့ဒါပါပဲအမပြောချင်တာကတော့ဟုတ်โอเคว่าเอสอมาโอสกอลาร์ชิพลีโอเปลูชอบแค่อะไรไอดีสเต็ปลีโอเอลีจอบีบ้าโอเชโอเคว่าโอเคสออ่ะส่วนอมาสครีนแชร์ไลน์ไหมบ่เนาะสออมาโอดีสครีนแชร์บ่อสักสลีไปบ่าวยาลามติอุเชโอเคสอแชร์จีไลน์ไหมบ่เนาะโอเคสอยาบายสุดต่อมียาเมลูต่อเทนเดสุดต่อซาไลน์ไหมบ่เนาะโอเคสรุปดีนี้แชร์ลงไปต่อมาได้ Chinese scholarship ปอนะสอดีเจ้าไม่เบียวกันมาปอนะ Chinese scholarship ก็อย่างจ้าบูลาปอนะสอจ้าบูเลยเปลี่ยนอกูดีนี้ชอบพูดเป็นเสียงเนี่ยดูชิดูเสียงปอนะดี break ทันเลยลงจีพีตาละสอชอบมาละสอดาวมุจ้าบูลาสาดีจังเลยปอนะโอเคสออมยาอี้บาเป๋บ่เนาะตลอดแม่ๆก็ตีจ๋าเลยทีเนี้ยตีโดเลยดี sharing session ออตัดลาเลยทีเนี้ยอะรอ Chinese scholarship ก็ตีเลยสอดีแท้อ่ะเลยตะยอกๆก็มา Chinese scholarship ก็ blue scholarship เลยบ่เนาะだใบ Chinese scholarship เนี่ยปัดตัดตามันเนี่ยตีเลยอัจฉะตะฉะละกูไปเปาะปะไปจีบาละมาแล้วตะยอกละเปาะจีจีบาต้องปีใช้ฮัลโหลแต่ใหญ่ like basic fact อันนี้เนี่ยเลยใหญ่แต่ไม่ China scholarship ก็เป็นนายงาน BS scholarship อ่ะ partially ละ fully ละตามโม100% เปียละใจตาเปียวเลยใหญ่ป่ะเนาะแต่ยาวเราเปียวป่ะไม่เปียวเลยเช่นนามขอไล่มาป่ะเนาะบางทีจะ read send ทางได้จะ read send ทางได้ตัวอย่าง China จะตีอะไรอยู่ซาดาพี่เลยตัวเจ้านามขอไปมีไล่มาป่ะโอเคจะไปดูท่าใส่จังเลย volunteer อันนี้เนี่ยลูกป่ะนี่มาเห็นเปียวเลยอ่ะนะเหรอยายใช่ยามาลีอ๋อว่าประตูแล้วไม่ติดนามเมลีจะฉลองไปเสร็จไปเนาะเหรออ๋อเขาเขาเกี่ยวกับมีตัวเล่นมาเขาที่ Chinese scholarship เนี่ยพัฒนาไปอาจารย์ผู้รักการจดที่ตุกัดที่มีมารูที่อินเดียไหนอินเดียส่วนใหญ่ไหนที่มีมารูบีเอ็นเอ็นลู sorry อะไรที่ชาร์ลมาติวไปเอไปอ่ะนิสเนตายอูไปเอไปอ่ะที่ที่บลูรูไปอะไรส่วนที่กูคอมมูนิตี้อูเปลี่ยนไปอ่ะ
develop လုပ်ပေးနိုင်မဲ့လူငယ်တွေကိုပေးတဲ့ပညာရေး educational opportunity တစ်ခုလို့အဲ့လိုတော့ကြားပူရရှင်ဟုတ်โอเค so ဒါညီမလေးပြောသွားတဲ့အထက်မှာဟိုမှန်နိုင်အများကြီးပါတယ်ပေါ့เนาะ so အခုလိုမျိုးဒီလိုမျိုးအမပြောနေချင်ရပါတော့အဲ့လိုတက်တီးရှိရှိနဲ့ဝင်ပြီးတော့ဖြည့်ပေးရအတွက်အားကျေးဇူးအများကြီးတင်တယ်ပေါ့เนาะ so ဒါ courage ကိုအတိအမှတ်ပြုပါပါပေါ့ okay so စလိုက်မယ်ပေါ့เนาะ so အဓိကကတော့ကင်မရာလေးလည်းဖွင့်ထားစေချင်တယ်ပြီးလို့ရှိရင်ဒီတက်တက်ကြွကြွနဲ့ပါဘူးမျိုးမမိနေပေါ့เนาะဘာလို့လဲဆိုတော့အမနဲ့အတူတူနောက်လာမယ့်တနားကြီးခွဲလောက်ကိုတနားကြီးတနားကြီးခွဲပေါ့เนาะ so အတူတူကုံဆုံးမှာဖြစ်တဲ့အတွက်ကြောင့်ကို့အချိန်နဲ့တန်ဖိုးရှိတဲ့အတွက်ကြောင့်ဒီတနားကြီးခွဲကိုကောင်းကောင်းမွန်မွန်အသုံးချမယ်ပေါ့เนาะအဲ့မဲ့ကင်မရာကြီးဖွင့်ပြီးရရှောက်ကင်မရာကြီးပိတ်ပြီးတော့လှုပ်ချင်တာလှုပ်နေလို့ရှိရင်တော့ data ဖြုံးနာနေတူတူပဲပေါ့เนาะဆိုတော့တက်တက်ကြွလေးပါပြီးတော့ဒေတာလေးကီယူတက်ဆိုင်နာထောင်းမယ်ပြီးရင်တိကျနာရှိလို့ရှိရင်လည်းအမအိုဒီ Q&A session မှာပြီးလို့ရရပေါ့ okay ဆိုတော့ဆိုရင်အားလုံးစာဖို့ ready ဖြစ်ပြီးလို့ထင်တယ်ဆိုတော့ခုနကပြောတဲ့အတိုင်းပဲအမဒီနေ့ sharing လုပ်ပေးသွားမှာကျတော့ Chinese scholarship ပေါ့เนาะအဓိကကတော့ Chinese scholarship လို့ပြောလို့ရှိရင်ကိုကွာ scholarship ရှောက်ဖို့ပြင်ဆင်နေတူတရအဲ့တော့ Chinese scholarship ရဲ့အသေးစိတ်တွေဘာညာတာကြတော့အမအရင်ရှင်းမှာမဟုတ်တော့ဘူးဆိုတော့အဲ့အကြောင်းတွေကတိကျလို့ရှိရင်ကိုဘာသာကိုသူ့ရဲ့ website ထဲမှာသွားဖတ်လို့ရရဲဘာလို့လဲဆိုတော့ scholarship shop ပြီးဆိုလို့ရှိရင် share မဲ့ information တွေရတယ်အများကြီးပဲအဲ့တော့ဒါလောက်လောက် information တွေကိုကိုဘာသာကို share တတ်တဲ့အကျင့်လေးရှိအောင်ဟိုအမပြောရတဲ့သဘောမျိုးပေါ့နော်အဲ့တော့တည်ကျင်လို့ရှိရင်ကိုဘာသာကိုသွား share ကြည့်မယ်တည်ကျင်နေဆိုတာကွာကိုကဒီ scholarship ကို shop ဖို့ရည်ရွယ်ချက်ရှိပြီးဆိုကြတဲ့ဒီ scholarship organization ကဘယ်လို organization လဲဘာတွေကိုထောက်ပံ့တာလဲဒီ organization ရဲ့ culture ကဘယ်လိုလဲသူကဘယ်လိုလူမျိုးတွေကိုလိုချင်တာလဲဆိုတာကိုကိုဘာသာကို research အသေးစားလုပ်ထားဖို့လိုအပ်တယ်ပေါ့နော်ဆိုတော့အဲ့တော့အမကိုဘာသာကိုလည်းသွားပြီးတော့ China ကြောင် research လုပ်ဖို့အကြံပေးခြင်းတယ်ပေါ့โอเคสอดีนี่บายပြောตามเลยป่ะเนาะอธิกก็ไชนวินจ๋าโอ้แน่ๆเลย introduction ลงไปมั้ยพี่เองอธิกพี่เอง CD scholarship ก็บาเลยไชนวินมาจ๋าတော့ตัว foundation ตะคูตู่มาตะชาไชนวินดีโลอะมารูดี higher education အတွက်ပေးရ scholarship အပြင်ตะชาလုပ်ငန်းတွေလုပ်နေရတယ်ရှိရပေါ့เนาะအဲ့တော့အမားဒီနေ့က specifically ပြောပြသွားမှာจ๋าတော့ဒီ CD scholarship အကြောင်းပြောပြသွားမှာပြီးနောက်ခါจ๋า requirements and eligibility ပေါ့เนาะဘာတွေလိုအပ်လဲပြီးရင်ဘသူတွေက eligible ဖြစ်တာလဲဒီ scholarship ကိုပြီးရင် application process ကဘယ်လိုပုံစံသွားမှာလဲပေါ့เนาะဆိုတော့အဲ့လေးရှိမယ်နောက်တစ်ခုကကြတော့ဒီ personal suggestions ပေါ့เนาะအမဘက်ကနေပြီးတော့ဒီအခုဒီမှာရောက်နေတဲ့သူတွေပေါ့เนาะဒီ scholarship ကို shop ဖို့စိတ်ဆန္ဒရှိနေတဲ့သူတွေကိုအမဘက်ကပေးတဲ့ suggestions ပေါ့အဓိကကတော့ဒီ scholarship ရဲ့အသက်ဖြစ်တဲ့ essay ရေးဖို့နဲ့ video ရိုက်ဖို့ပေါ့เนาะအဲ့ဟာဘယ်လိုလဲဆိုတော့အမဟိုအမရဲ့ experience ကိုအခြေခံပြီးပြောပြသွားမှာပေါ့เนาะအဲ့တော့တခြားသော Chinese scholarship winner များနေတော့ဟိုအမြင်ချင်းတူချင်းမတူနိုင်မဲ့ဒါအမရဲ့ personal experience ကိုအခြေခံမှာဖြစ်တဲ့အတွက်ကြောင့်ပြန်နောက်ခွာကြတော့ questions and answer ပေါ့เนาะဒါကတော့အမေနဲ့ဒီအဲ့ချိန်မှာအမရှိရသိကျင်တာပေါ့နော်အမရှိရအကုန်နှိုက်ထုတ်သွားပေါ့အမရှိရလိုချင်တဲ့အချက်တွေအကုန်လုံးနှိုက်ထုတ်သွားဖို့အရေးကြီးရအဲ့တော့မေးကိုမေးဖို့မချက်ပါနဲ့မကြောက်ပါနဲ့ပေါ့နော်မေးကျင်တာပြီးလို့ရပါတယ် okay ဆိုတော့အဲဆိုရင်ဒါ introducing ပေါ့နော်အဓိကကတော့ Chinese scholarship ဆိုတာ Chinese sorry Chinese ကဘာလဲပေါ့နော် Chinese ကကျတော့သူကဒီ non profit foundation ပြီးရင် Switzerland မှာအခြေခံတာပေါ့နော်ပြီးလို့ရှိရင်2003ခုနှစ်မှာစတင်ခဲ့တဲ့အတွက်ကြောင့်ဒီမနေ့တင် email ရတယ်ပေါ့နော်ဒါ20ပြည့်သွားပါပြီပေါ့နော်ဒါ20 year anniversary ဖြစ်သွားပြီဒါရတော့သူ့ရဲ့နာမည်ပေါ့နော်ဒါအမကုန်နိုင်လည်းမသိဘူးမလည်းသွားပြီးတော့သူ့ foundation ရအကြောင်းသွားပြီးတော့ဟိုပြန်ပြီးတော့ဖတ်ထားတာပေါ့နော်ဒါလို့ရှိရင်ဒီ foundation ရဲ့အဓိကရည်ရွယ်ချက်အဓိကရည်ရွယ်ချက်ကတော့ဒီမှာဆိုရင်သူတွေ့ရ to empower marginalized children and youth in Mekong sub region of Southeast Asia ပေါ့เนาะအဓိကကတော့ဟို marginalized ပေါ့เนาะ marginalized ဖြစ်နေတဲ့ဒေသမှာရှိရကလေးငယ်တွေလူငယ်တွေကိုသူက empower လုပ်ချင်တာဘယ်လို empower လုပ်မလဲဆိုလို့ရှိရင်သူက educational opportunities တွေပေးမယ်ပြီးရင် healthcare system တွေရှိမယ်ပြီးရင်တခြားအလိုအပ်တဲ့ essential resources တွေကိုထောက်ပံ့ပြီးတော့ဒီ Mekong sub region မှာရှိရလူငယ်တွေနဲ့ကလေးတွေကိုပေါ့เนาะထောက်ပံ့ပေးနေတဲ့ဒီ foundation တစ်ခုဖြစ်တယ်ပေါ့ဒါကတော့ Chinese အကြောင်းပေါ့เนาะဆိုတော့အဲ့တော့ Chinese scholarship အကြောင်းတို့ပြောကြမှာပေါ့ဆိုတော့ Chinese scholarship ကနှစ်စဉ်ခေါ်တယ်ပေါ့เนาะနှစ်စဉ်သူပေးတယ်ပြီးလို့ရှိရင် 100% fully funded scholarship ဒီမှာကွာပြောမယ်ဆိုရင်ဟို partially funded တွေရှိတယ် 50% တွေရှိတယ် 100% ရှိတယ်ဥပမာ partially ဆိုလို့ရှိရင်20ဖြစ်ရင်ဖြစ်မယ်30ဖြစ်ရင်ဖြစ်မယ်80ဖြစ်ရင်ဖြစ်မယ်ဒါ partially ပေါ့ 50% ဆို 50% ပြီး 100% scholarship လို့ပြောလို့ရှိရင်လည်းတို့ရ 100% ဆိုဥပမာ tuition fees တခု tuition fees ဆိုတာကွာတို့မြန်မာလိုပြောရမယ်ဆိုလို့ရှိရင် university ကိုတက်ဖို့အတွက်ပေးရမယ်ပတ်စံတွေပေါ့နော်ဥပမာ D major အတွက်ကတော့ပတ်စံဘယ်လောက်ပေးရပါမယ်ဆိုတော့အဲ့ဒါကိုပဲထောက်ပံ့တဲ့ scholarship တွေလည်းရှိရပေါ့နော်ဒါပေမဲ့ Chinese scholarship ကကြတော့အဲ့လိုမဟုတ်ဘူး तू ကအကုန်ကိုထောက်ပံ့ပေးရပါတော့เนาะ tuition fees လေးနှစ်စာလုံးအကုန်ထောက်ပံ့ပေးရလေရင်စရိတ်စားစရိတ်မေးစရိတ်ပေါ့เนาะအဓိကအကြောင်း uniform ဖို့စေဖို့
อกงบ่เนาะกูคงบอกมันสออะหลูโหเม็ดตัดนี่เม็ดมันซาเม็ดมันบัวซาถอดปั่นไปเลยบ่เนาะพี่ดีโหโลอัดแต่ซาอุษาเนี่ยพี่รู้สึกตั้วลาซะเยดีโนยินโลตโลบ่เนาะอะหลูမျိုးตรุบักก็နေပြီးတော့အကုန်ဘ่เนาะလုံးဝကိုဘက်ကဘာမှပတ်စံအတွက်စိတ်ပူစရာမလိုလောက်အောင်ကို100% cover ပေးရ scholarship ဖြစ်တယ်ဘ่เนาะဆိုတော့ပြီးရင်နောက်တစ်ခွက်ကျတော့သူပေးရရဲ့ကျတော့ international program scholarship တွေကိုပဲပေးရမှာရဲ့ Thai မှာဘ่เนาะဒီကတော့ Thai မှာရှိရဲ့ international program ဆိုတာကျတော့ Thai University မှာဆို program နှစ်မျိုးရှိရကွာ Thai လို့သင်တာနဲ့ English လို့သင်တာအဲ့တော့ Chinese scholarship ရှောက်မယ်ဆိုလူတွေတော်တော်များများမေးကြတာကြတော့ Thai လို့တက်အားမှာလာဆိုတော့ that's ရမလို့ဘောเนาะကိုက international program ကို try မယ်ဆိုလို့ရှိရင် English စကားပြောတတ်တယ် English စကားကိုရေးတတ်ဖတ်တတ်ပြောတတ်တယ်ဆိုလို့ရှိရင်ဒါကြပြီပေါ့เนาะဒီက Chinese scholarship ကိုရှောက်လို့ရပြီအဲဒါမဲ့ဟိုတစ်ချက်ရှိတာကြတော့ကိုတက်မဲ့ university နဲ့တော့ဒေတာပြန်ပြီးတော့ဟိုစမ်းစစ်มาရမယ်ပေါ့เนาะဒါကတော့အမှနောက်ကြရင်တဖြည်းဖြည်းလေးပြောပြပေးမယ်ပေါ့ပြီးရင် pay score pay ရတူတွေကဘယ်သူ့ကိုပေးရလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာရှိတဲ့လူငယ်တွေပြီးရင် Cambodia နဲ့ Laos မှာရှိတဲ့လူငယ်တွေကိုပေးရအဓိကကတော့ underdeveloped country တွေမှာရှိတဲ့လူတွေကိုပေးရပေါ့เนาะပြီးရင်နောက်တစ်ခါကျတော့နှစ်စဉ်နှစ်တိုင်း winner ကဘယ်လောက်လောက်ရှိလဲဆိုလို့ရှိရင်20နဲ့25အဲ့လောက်ထိတော့သူတို့ပေးရပေါ့เนาะဆိုတော့ဒီနှစ်ဆိုလို့ရှိရင်ရှောက်သွားတဲ့သူက124ယောက်လားမသိဘူး124ယောက်မှာအဲ့ใช่ตัวไม่ไหว20တော့ကျော်ရဲ့ပေါ့เนาะဆိုတော့20ရောအဲ့ဒီ20နဲ့25ချားရဲ့မှာတော့ပြီးလိုက်တယ်ပေါ့เนาะအဲ့တော့သူ့ရဲ့အချိုးအစားနဲ့ကြီးလိုက်မယ်ဆိုလို့ရှင်တော့တို့တွေက competitive ဖြစ်တယ်လို့ပြောလို့ရရဲ့ဘာလို့လဲဆိုတော့124ယောက်กว่าပြောမလို့အစွန်းတက်ပဲခေါ်သွားတယ်100ယောက်ကပြုတ်သွားရဲ့ဆိုရဲ့သဘောမျိုးရောက်သွားရဲ့အဲ့တော့ competitive ဖြစ်တယ်လို့ပြောချင်တယ်ပေါ့เนาะပြီးရင်နောက်ခွာ तू ကဘယ်သူ best scholar ဘယ်ကျောင်းနေ scholarship ပေးရလဲအဲ့ဆိုရင် Thai မှာရှိတဲ့ scholarship ကိုပေးရဒါပေမဲ့ तू ကမတူတာကြတော့ true scholarship ပေးဆိုလို့ရှင်ဥမာ Thai နိုင်ငံဆိုထိုင်းနိုင်ငံကြိုက်တဲ့ကျောင်းမှာတက်လို့ရရဲ့သို့တော်ညာအင်္ဂါကြတော့သူတက်မှတ်ပေးထားတဲ့ထိုင်းနိုင်ငံကတက္ကသိုလ်ကြီးရှိရဲ့ပြီးရင်သူတက်မှတ်ပေးထားတဲ့တက္ကသိုလ်မှာမှသူတက်မှတ်ပေးထားတဲ့ major ကြီးရှိရဲ့အဲ့ major ကိုပဲကိုယ့်ဘက်ကရှောက်ခွင့်ရှိရဲ့အဲ့ကြောင်းပါပဲရှောက်ခွင့်ရှိရဲ့ဆိုတော့အဲ့အရာလေးကတစ်ချက်အရေးကြီးတဲ့အတွက်ကြောင့်ကိုက Chinese scholarship ကိုရှောက်ဖို့ပြင်ဆင်နေတဲ့သူဆိုလို့ရှိရင်အခုတည်းကကိုယ့်ရဲ့ passion ကပါလဲကိုတက်ချင်တဲ့ major ကပါလဲပြီးရင်ကိုတက်ချင်တဲ့ university ကပါလဲအဲ့ဒါအောက်မှာ Chinese ကပေးထားရလားဆိုတာ ਨੇ တစ်ချက်ပြန်ညှိပြီးတော့ရှောက်ရမယ်ပေါ့နော်ဆိုတော့အဲ့အရာလေးတစ်ချက်အရေးကြီးပါတယ်ဆိုတော့ဒါ eligibility ပေါ့เนาะဒါကြီးကအမှန်ငတ်ပေါ့မဟုတ်ဘူးအမကရန်နဲ့ application forms တွေကတွားပြီးတော့ကူးထားတာအဲ့တော့အမစီကပြောတာထက်ဆာလို့ရှိရင်ကိုယ့်ဘာသာကိုတွားပြန်ဖတ်ဖို့ပေါ့เนาะ encourage လုပ်ချင်တယ်ပေါ့အဓိကကတော့သူရဲ့ eligibility ပထမချက်ကကြတော့မြန်မာနိုင်ငံသားဖြစ်ရမယ်ပေါ့เนาะမြန်မာလူမျိုးတွေအတွက်ဆိုရင်တော့မြန်မာနိုင်ငံသားဖြစ်ရမယ်အဲ့တော့ဒီမြန်မာ ID card or passport ကိုင်ထောင်ထားရသူဖြစ်ရမယ်ပေါ့เนาะအဓိကကတော့ဟိုအဲ့လိုဟာမျိုးတွေမရှိလို့ရှိရင်တော့မှာပေါ့เนาะဒီမြန်မာ like university မှာ accepted လုပ်ထားတဲ့သူပေါ့เนาะအဲ့လိုမျိုးပုံစံမျိုးဖြစ်နေရမယ်ပေါ့အဓိကကတော့မြန်မာနိုင်ငံသားဖြစ်ကြောင်းပေါ့เนาะဟိုထောက်ခံတဲ့ဟာတခုခုရှိရမယ်ပြီးရင်အသက်ကကြတော့အမတို့က undergraduate scholar လို့ပြောပြမယ်သူကလုံးဝကိုပေါ့เนาะလူတိုင်းကို education access ကိုပေးချင်တာဖြစ်တဲ့အတွက်ကြောင့်အသက်30 up လူဆိုရှောက်လို့ရတယ်ပေါ့เนาะပုံမှန်အဖြစ်တို့ရအောင်မှာ25လောက်ဆိုရင်တော့ bachelor ကိုမလျှောက်ချင်ကြတော့ဒါပေမဲ့သူက30 out ပေးရပေါ့เนาะဘယ်လိုရှင် financial need ပေါ့เนาะအဓိကဘယ်လိုမျိုးလူကိုပေးရလဲ Chinese ကကြတော့ merit based scholarship မဟုတ် need based scholarship အဲ့တော့ကိုကဟို financially ကိုဘက်ကဒီ education ကိုပေါ့เนาะရှေ့ဆက်သွားဘူး financially ဟိုစေပေါ်မဖြစ်ဘူးမထောက်ပံ့နိုင်ဘူးဆိုတော့ကွာတိတိဟိုတိတိချာချာအချက်အလက်မှန်မှန်ကန်ကန်နဲ့ပေါ့เนาะဖော်ပြနိုင်တဲ့သူဖြစ်ရမယ်အဓိကကတော့ကိုကိုနိုင်ငံသားမှာចောင်းသွားတက်ဖို့ဟိုမထောက်ပံ့နိုင်ဘူးအဲ့လိုပုံစံမျိုးပေါ့เนาะအဲ့လိုပုံစံမျိုးရှိနေရမှာပေါ့เนาะပြီးလို့ရှိရင်နောက်တစ်ခုကတခြားဘယ် organization ဘယ် university က university ကတော့ရရဲပေါ့เนาะ university ကရရဲဒါပေမဲ့ဟိုတခြားဘယ် organization ရမှာပေါ့เนาะအဲ့လို partially ပဲဖြစ်ဖြစ် fully funded ပဲဖြစ်ဘယ် scholarship မှာလက်ခံထားရသူမဖြစ်ရဘူးပေါ့เนาะပြီးလို့ရှိရင်နောက်တစ်ခုကကျတော့ဟိုဒီတချို့ပေါ့နော်အမကရင်လည်း confuse ဖြစ်ခဲ့တဲ့ဟာဒီမှာကြည့်လိုက်လို့ရှိရင်တွေ့လိုက်မယ်12 years of previous education က12တန်းပညာရေးရှိရမယ်လို့ကိုယ်ကြီးကပြောရဲကွာအဓိကကတော့12တန်းပညာရေးဆိုတော့မြန်မာနိုင်ငံပညာရေးဥမာအမတို့ဆိုလို့ရှိရင်စနစ်ဟောင်းကကျောင်းသားဖြစ်တဲ့အတွက်ကြောင့်အမတို့တက်ခဲ့တာ12တန်းအထိပဲတက်ဘူးလေ12တန်းဆိုတာသူငယ်တန်းပါဝင်မှာအမတို့က10တန်းကျလို့ရှိရင် high school ကပြီးသွားပြီဆိုတော့အမတို့မှာ12တန်းပညာရေးပဲရှိရပေါ့နော်အဲ့တော့ကိုယ့်ကိုယ်ကို eligible မဖြစ်ဘူးလို့ခံစားရတယ်ဒါပေမဲ့အဲ့ဒါမဟုတ်ဘူးပေါ့နော်မဟုတ်ဆိုတာဘယ်လိုမျိုးလဲဆိုလို့ရှိရင်time မှာပေါ့နော်ဒီ time ကပေးထားတဲ့ scholarship တွေထဲမှာဆိုတချို့တော့ကြောင်းနေရှိတယ်တချို့တော့ကြောင်းနေရဘယ်လိုဟာမျိုးလဲဆိုရင်ဥမာတက်မတ်ဆက်တို့ပါလို့ဆိုလို့ရှိရင်ကိုက GED ဖြေထားမှရမယ် GED ဒီစနတန်းပညာရေးနဲ့ကိုက်ကြီးတော့အောင်ကွာအဲ့တော့ဟို GED ရှိမှရှောက်လို့ရမှာလားဆိုရယ် questions တွေကထွက်လာဥမာကျွန်တော်ကျမက10ရမ်းမဲအောင်ထားသေးရစနတန်းပညာရေးမရှိဘူးရှောက်လို့ရပါမလားဆိုတော့အဲ့လိုမျိုးကိုနေထွက်လာရအဓိကကတော့
အဲ့ဒါအချိုင်းနည်းနဲ့မဆိုင်ဘူး university နဲ့ပဲဆိုင်တယ်ဥပမာအမတက်နေရ Ramsey University ဆိုလို့ရှိရင် तू က admission အဘာမှကိုမလိုတဲ့ university ပေါ့နော်အဓိက private university ဖြစ်တဲ့အတွက်ကြောင့်သူတို့ဒီ admission exam နေပါရင်မရှိဘူးကိုယ့်ဘာသာကိုပတ်စံပြီးလိုက်လို့ရှိရင်fountain လိုက်လို့ရှိရင် तू က auto acceptance ကရလာအောင်ပေါ့နော်အဲ့တော့အမရှိပြီးရင်သူ့ရဲ့ requirement ကလည်း10တန်းအောင်ပြီးလို့ရှိရင်တက်လို့ရတယ်ဆိုတဲ့ဟာမျိုးအဲ့တော့အမဒီတက်လို့ရတယ်အဲ့တော့စနေတန်းပညာရေးရှိမှ China ရှောက်လို့ရမှာလားမဟုတ်ဘူးကိုရှောက်မဲ့ university ရဲ့ requirement ကိုမဲ့တော့ချက်ကြည့်ကိုဥမာဆိုရင်ချင်းမ university ချင်းမ university မှာအမရှောက်ဖို့ရတဲ့အတွက်ကြောင့်ချင်းမ university ဆိုလို့ရှိရင်စနေတန်းပညာရေးဒါပေမဲ့သူကဒီတီရှိကြမလို့သူကဘယ်လိုလဲဆိုတော့တက်ကတ်တော့ second year ထိရှိရသူ second year ထိဆိုတာကွာဥမာ first year အောင်ပြီးသားသူဆိုလို့ရှိရင်ချင်းမ university ရဲ့ admission exam ကိုဝင်ဖြေခွင့်ရှိဆိုတော့အဲ့လိုပုံစံမျိုးပေါ့နော်အဲ့တော့ university တစ်ခုချင်းစီတိုင်းမှာသူရဲ့ specific requirements တွေရှိရဲအဲ့တော့ကိုတက်မဲ့ university ရဲ့ requirement ဘာလဲဆိုတာကိုကိုကအသေးစိတ် research သွားလုပ်ပြီးတော့ရှောက်လို့ရရဲအဲ့တော့ China ကိုသွားပြီးတော့ကျွန်တော်ကျမက10ရန်အောင်ပြီးပြီးရှောက်လို့ရလားမရလားဆိုတော့ China ကဖြေပေးမှာမဟုတ်ဘူးဘာလို့ဆိုတော့အဲ့ဒါကသူတို့နဲ့မသက်ဆိုင်ဘူးသူတို့က China ကဒီလိုပြောထားတာသူတို့လွတ်လွတ်ကင်းဖြစ်ချင်လို့ပါဘာလို့ဆိုတော့ Thai ကအကြောင်းတော်တော်များများဟို public university ရဲ့စနေတန်းမှာလက်ခံနေတဲ့အတွက်သူတို့ကစနေတန်းဆိုလက်ခံနေဆိုပြီးပြောလိုက်တာဒါပေမဲ့ကိုရှောက်မဲ့ university နဲ့ပဲသက်ဆိုင်တယ်ဟုတ်ပြီနော်ဆိုတော့အဲ့ဒါလေးတစ်ချက်ရှိရယ်အာနောက်တစ်ခုကကြတော့ဒီပေါ့နော်ဒါကတော့သိမှာပဲအာပြလို့ရှိရင်အဓိကကတော့ကျောင်းသားရရပေါ့နော်ဟိုမှာ English ဆိုဟို Thai လည်းရတော့ရရပေါ့နော်ဒါပေမဲ့ဒီမှာတက်နေရကျောင်းသားတော်တော်များတော့ English Thai လင်းတက်ကျောင်းသားရအကုန်လုံးကတော့ English program ပေါ့နော်အဓိကကတော့ international program ပဲ join ကြရမှာလေအဲ့တော့အင်း English စာမှာပေါ့နော် join ချင်ဖို့လိုအပ်တယ်အဲ့တော့နောက်တက်အမေကုန်းပေါ့နော်မေးများကြတာ Thai လင်းရှောက်ဖို့ Thai စာတက်ဖို့လိုလားမလို့ဘူးပေါ့နော်အမဆိုလည်းတလုံးမမတက်ဘူးဆိုတော့တလုံးမမတက်ဘူးဆိုတော့ကိုက international program join တာဖြစ်တဲ့အကြောင်းထိုင်းစကားပြောတက်ဖို့မလို့ဘူးဆိုတော့အဲ့လိုကြီးမေးကြမလို့ပေါ့နော်ထိုင်းစာတက်ဖို့လိုလားမလို့လားမလို့ပြီးတော့နောက်တစ်ချက်ကတော့အင်္ဂလိပ်စာတက်ရမယ်ဆိုတော့ IELTS ဖြေဖို့လိုလား Duolingo ဖြေဖို့လိုလားဘာလိုလားညာလိုလားအဲ့ဒါလေထိုင်းတွင်းနဲ့မဆိုင် university နဲ့ပဲဆိုင်တယ်ကိုတက်မဲ့ university က IELTS band 8တောင်းလဲဆိုကို band 8ရမယ်ဘာမှမလို့ဘူးဆိုလို့ရှိရင်ဘာမှမလို့ဘူးဒါပဲပေါ့နော်အဲ့တော့ university ကိုပဲသွားပြီးတော့ဟိုမေးရမယ်ဥပမာဆိုနင်တို့ရဲ့ English စာ requirement ကဘာလဲဥပမာ IELTS 5.5 မှာငါတို့ကလက်ခံတာဆိုရင်တော့ကျင့်သိပါ IELTS ဖြေရတော့မှာပဲဒါမှမဟုတ် no IELTS မလို့ဥပမာနင်ကငါတို့ရဲ့ဒီ English စာ admission test ကိုဖြေနိုင်လို့ရှိရင်ရတယ်ဥပမာချင်းမ university ဆိုလို့ရှိရင်တို့ရဲ့ English စာ test ရှိရပေါ့နော်အဲ့ test ကိုအောင်သွားလို့ရှိရင်သူကရတယ်ဘာမှပြောကြရမလို့ဒီတော့ Brexit မှာဆိုလို့ရှိရင်အကြတော့ဒီ British Council ကပေါ့နော် English score ဆိုတဲ့ test ရှိရကွာအဲ့ test ကintermediate ကျော်လို့ရှိရင်လက်ခံပြီးထင်တယ်သူတို့ကဆိုတော့အဲ့တော့အဲ့ဒါဆိုလို့ရှိရင် IELTS မလို့အဲ့တော့ဘာမှ standardized test ကြီးဖြေဖို့လိုလားမလိုလားဒီကို university နဲ့ပဲဆိုင်တယ်အဲ့တော့ university ကိုပဲသွားဖို့လိုတယ် China နဲ့မဆိုင်ဘူးပေါ့နော်ဒီကတော့ China ကကျတော့ looking out သူကပြောပြပေးထားတာပဲအာပြီးရင်ဒီ UNHCR ပေါ့နော် register ထားတဲ့သူတွေကတော့အာဒါကတော့ဘာမှမဆိုင်ပါဘူးပေါ့နော် eligible မဖြစ်ဘူးဆိုပြီးတော့သူကပြောထားတယ် Okay အဲ့တော့အခု university ပေါ့နော်ဒါပေမဲ့ဒါကကျတော့ပြောင်းလဲနိုင်တယ်ဘာလို့လဲဆိုတော့နှစ်ဆက်နှစ်တိုင်းအနည်းငယ်ပြောင်းလဲနေရမျိုးရှိရဲ့ဥမာသူပေးရဲ့ university မှာတူတော့တာမျိုးသူပေးရဲ့ university မှာမှာ program တွေမတူတော့တာမျိုး program ထပ်တိုးလာလည်းရှိတယ်လို့ကြော်တာလည်းရှိရဲ့အဲ့တော့ဒါဒီမနှစ်ကအမလျှောက်ခဲ့တော့သူတို့ပေးထားတဲ့ university list ဒါပေမဲ့ဒီနှစ် 2024 application မှာဆိုရင်ပြောင်းလဲကောင်းပြောင်းလဲနိုင်တယ်အဲ့တော့တစ်ချက်သေးတာချက်ပေးမယ်ပေါ့နော်အခုသေးရပြီပို့ပြီးပါလားရအောင်အာတစ်ချက် check ပေးဖို့လိုအပ်တယ်ပေါ့နော် Okay ဆိုတော့အာတခြားတော့ mute လုပ်ပေးလို့ရတာမသိ host ကနည်းနည်းလေးဝင်တာ Okay ဆိုတော့ကအဲ့တော့ဆက်ပြီးတော့ပြောလိုက်မယ်ပေါ့နော်ဆိုတော့ specific universities တွေပေါ့နော်အဓိကသူတို့ဒီထက်အမကိုအကြမ်းမြင့်လေးပဲတည်ပါပေါ့နော်ကိုကိုတိုင်းလည်းဗာတက်ချင်လဲဆိုတာအနေနဲ့တော့တည်ကောင်းတည်ကြမယ်လို့ထင်တယ်အဲ့တော့ဒီ Asia Pacific University International University မှာဆိုတော့ Education and Teaching Major ပေါ့နော် Bangkok University ဆိုဒီ major ဒါအမတစ်ခုချင်းစီအောင်မပြောတော့ဘူးပြီးရင်ချင်းမိုင်မှာဆိုလို့ရှိရင် Social Science Economic Environmental Science တွေပြီးရယ်ပြီးရင်ဒီ KMITT KMIT or sorry KMIT or မှာဆိုလို့ရှိရင် Software Engineering နဲ့ Follow မှာဆိုလို့ရှိရင် Public Health Environmental Health အဲပြီးရင် Rancid အခုအမတက်နေရဆိုလို့ရှိရင် International Relations and Development ပေါ့နော်ဆိုတော့ဒီမှာတမဆက်မှာဆိုရင် Civil Engineering အာဒီ Social Policy and Development အာပြီးရင် Global Studies and Social Entrepreneurship အဲ့တော့ဒီ University ရေးတဲ့ကပဲ Major တခုကိုရွေးခွင့်ရှိနေရွေးပြီးလို့ရှိရင်မလိုရမလဲဆိုတော့ I University မှာလက်ခံအကို admit လုပ်ဖို့ပေါ့နော်ဘာလို့လိုအပ်လဲဆိုတော့တစ်ချက်သွားကြည့်မယ်ပြီးရင်အကြောင်းကိုကြိုးရှောက်ထားမယ်ဘာလို့လဲဆိုတော့ acceptance letter ပါလို့ရှိလို့ရှိရင်
ပို့ပြီးတော့ကောင်းနေပေါ့နော်ဆိုတော့ဥပမာဆိုလို့ရှိရင်ချင်းမိုင်လိုဟာမျိုးပေါ့နော်ချင်းမိုင်လိုဟာမျိုးဆိုရင်အခုဆိုချင်းမိုင် University က admission ဖွင့်နေပြီအဲ့တော့အမပြောချင်တာကကြတော့ဒါအမဖြစ်ခဲ့ပြဿနာပေါ့နော်ဆိုတော့အမက CMU မှာတက်ဖို့ယူရခဲ့ပေါ့ဒါပေမဲ့ China ကို Rancid နဲ့ရှောက်ခဲ့တာပေါ့နော်အဲ့တော့ Rancid မှာပဲတက်လိုက်တာပေါ့ဆိုတော့ဒါပေမဲ့ဟိုကျင်းတည်တာကတော့ဒီထဲမှာရှောက်မဲ့သူတွေဒီ China မဲ့မဟုတ်ဘဲနဲ့တခြား undergraduate scholar တွေလည်းရှောက်မယ်လို့ထင်တယ်ပေါ့နော်ဥမာ RCMA ဘန်တို့ဘာလို့ဆိုလဲရောက်မယ်လို့ထင်တယ်ဆိုတော့ RCMA ဘန်တို့ဘာလို့ scholarship ဒီ admission letter အရန်ရေးကြည့်ရပေါ့နော်ဆိုတော့ဒါအမကတီးတဲ့လောက် RCMA ဘန်နဲ့လည်းနည်းနည်း share လိုက်တာပေါ့နော်ဆိုတော့ RCMA ဘန်ကသူကကြတော့ public university မှာ high rank university ကိုပဲသူကပေးရဖြစ်တဲ့အတွက်ကြောင့်ဥမာသူ့ရှိမှဆို CMU ဆိုပါရယ်ကွာအဲ့တော့ RCMA ဘန်ရှောက်တဲ့အချိန်နဲ့ CMU က admission ဖွင့်တဲ့အချိန်ဒီလွဲနေရယ်လွဲနေတဲ့အခါမှာဆိုလို့ရှိရင် RCMA ဘန်ကြီးကထွက်လာရယ်ကိုကရှောက်တယ်ဒါပေမဲ့ admission letter မရအောင်အဲ့ဆို RCMA ဘန်ဖြုတ်ချမှာပဲအဲ့တော့ကိုဒီတခြား undergraduate scholar တွေရှောက်မယ်ဆိုလို့ရှိရင်အခုဆိုရင် CMU ပြီးဖွင့်နေပြီဖွင့်နေပြီဆိုတော့တစ်ချက်ပေါ့နော်ရှောက်မှာလားဆိုတော့တစ်ချက်ကိုပါတာကိုစဉ်းစားပြီးတော့ရှောက်တင်ရှောက်ထားလိုက်ပေါ့နော် admission letter ရအောင်ပေါ့ဆိုတော့ admission letter ရထားတာမမှားဘူးအဲ့တော့ဒါအမတစ်ချက်ဒါလေးကို aware ဖြစ်စေချင်တာပေါ့နော်ဆိုတော့အမတော့အဲ့ပြဿနာကြုံခဲ့တယ်အမ RCMA ဘန်ကိုလည်းရှောက်ခဲ့တယ်ဒါပေမဲ့ RCMA ဘန်ကိုဟို3000လောက်ကြော်ပြီးရဲ့အခါမှာသူက admission letter တောင်းနေဒါပေမဲ့အဲ့ချိန်မှာအမ admission letter ကိုရမနေဘူးဖြေနေတဲ့တော်တွင်ပဲရှိသေးတယ်အဲ့ချိန်မှာအမ reject ဖြစ်သွားရပေါ့နော်အဲ့လိုပုံစံလေးရှိတဲ့တဲ့ကြောင့်ကိုဒီဟိုကြိုပြီးတော့ wrap up လုပ်ဖို့ပေါ့နော်အမလည်းမျိုးမဖြစ်အောင်ကြိုပြီးတော့ပြောချင်တာပေါ့နော်ဆိုတော့အဲ့ဒီဟာလေးတစ်ချက်ရှိမယ်အဲဆိုတော့ဒါဒီ major ရေးရပေါ့နော်တခုခုကိုကိုကရွေးထားရွေးပြီးလို့ရှိရင်ကိုဘာကြောင့်တက်ရှင်လဲဆိုတာလေအကြောင်းရင်းခက်ခဲမှမှရှိအောင်စဉ်းစားထားပြီးပေါ့နော်ပြီးရင်နောက်ခွာကြ requirements requirements ကကြတော့ဘာလို့လဲပေါ့နော်လိုရာကြတော့ completed application form သူတို့ဒီ December လောက်ကြာလို့ရှိရင်China ရဲ့ foundation ပေါ့နော်အဲ့ဒီ organization ကနေပြီးတော့တက်လာပါမယ်အဲ့ကြိုင်ပလူရီရန်ပြန်ပါတယ်တော်တော်များများဒီလူငယ်နဲ့လူငယ်ရဲ့အခွင့်အရေးနဲ့ပတ်သက်တဲ့ဆိုင်နဲ့ page တွေကနေ China scholarship အကြောင်းတင်တာအများကြီးပဲပေါ့နော်ဆိုတော့အဲ့မှာဆိုသူတို့ဒီ Google form နဲ့တော့ပုံမှန်အဖြစ်တင်လေးရှိရဲ့အဲ့ချိန်မှာကိုက completed application form သွားဖြည့်ပေးရမယ်ပေါ့နော်ပြီးရင်နောက်လူရာရဲ့ကြာတော့ passport photo ပေါ့နော် photo လို့မယ်အဲ့ဒါကဒီ6 month အထွန်းမှာဖြည့်ရမယ်ပြီးရင် passport မရှိဘူးဆိုလို့ရှိရင်ရှောက်ထားပါအဲ့လို့ဆိုတော့မြန်မာနိုင်ငံမှာ passport ရှယ်ရဖို့ကလည်းအရန်ခက်တယ်ပေါ့နော်တော်တော်များများအဲ့လိုအမတငယ်ချင်းတွေမှာလည်း passport မရလို့ဆိုပြီးပြဿနာတက်တဲ့သူတွေရှိရဖြစ်တဲ့အတွက်ကြောင့် passport လျှောက်ထားရတယ်မမှားဘူးကိုဒီ scholarship ကိုတောင်လျှောက်ဖို့စဉ်းစားနေတဲ့သူတယောက်ဖြစ်ပြီဆိုလို့ရှိရင်တော့ဒါကျင်းနေပေါ့နိုင်ငံကြားထွက်ရမယ်ဆိုရင်စိတ်ကြရရှိနေမှာပဲအဲ့တော့ passport ကိုလျှောက်ကိုလျှောက်ထားစီချင်ပါတယ် passport လျှောက်ထားရင်တခြား program တွေလည်းလျှောက်လို့ရတယ်ပေါ့နော်အဲ့တော့ passport ဒီလက်ထဲမှာ깟ကို깟ထားရပါမယ်နောက်ခွကျတော့ family household registration ဒါပါလဲဆိုလို့ရှိရင်ဟိုအိမ်တော်စုစည်းရင်းကိုပြောရပါတော့အိမ်တော်စုစည်းရင်းဒါတွေဒီဗမာလိုဖြစ်လို့မရပါဘူးအဲ့တော့ notary ပြန်ထားရပါမယ် notary ပြန်နေဆိုတာကျတော့ဗာလဲပြောမြန်မာလိုရေးထားတာအင်္ဂလိပ်လိုပြန်လိုက်တာပေါ့နော်ဆိုတော့အဲ့ဒါကြီးဖြေရမယ်အဲ့တော့ကြိုပြီးတော့ notary ပြန်ထားပါအဲ့လေဆိုပြီးမှဟိုကြိုပြီး notary ပြန်တာကောင်းတယ်ပေါ့နော် notary က6လလောက်ခန့်တာဖြစ်တဲ့ကြောင့်တခြား program တွေလည်းရှောက်လို့ရရဲ့ကွာနိုင်ငံခြား program ရှောက်လို့ရှင်ဒါကြီးအကုန်လုံးကအင်္ဂလိပ်လိုပြန်ထားမှာကိုဖြစ်မှာကွာအဲ့တော့ notary ရေးပြန်ထားပါမယ်ပြီးရင် signature scan ဘာမှထူးဆန်းတာမဟုတ် signature scan ဆိုတာကိုယ့်ရဲ့လက်မှတ်ကိုပေါ့နော်စာရွက်မှာရေးလိုက်ကွာရေးလိုက်ရေးပြီးလို့ရှင်အဲ့ဒါကို document scan ထပ်လိုက်အဲ့ဒါကိုတက်ပုံပြင်ပေးရမှာအဲ့တော့ signature scan လို့ခေါ်ရပေါ့နော်ဆိုတော့တော်တော်များများမသိကြမှာဆိုတော့ပြီးရင် academic transcript ဆိုတော့ transcript တွေကိုလည်းအစီအပြေလို့ရှိရင်ကို University မှာအခုတည်းမှာဆို University မတက်တော့တဲ့သူတွေလည်းအများကြီးပါမယ်လို့ယုံကြည်ရပေါ့နော်ဆိုတော့တော့တောင်းထားပါ University ရဲ့ transcript ကိုရအောင်တောင်းထားပေါ့နော်ရအောင်တောင်းထားမယ်ပြီးရင်အဲ့ဒါက University အမ University ရဲ့ transcript ဆိုတော့သူက English လို့ရေးနေတာဆိုတော့ဒီ notary ပြန်စရာမလိုဒါပေမဲ့ဟို notary ပြန်စရာလို့ရှိရင်ပြန်ထားပေါ့နော်တခြား GED ဖြေထားတဲ့သူဆိုလို့ရှိရင်လည်း transcript ဆိုတော့အရှိမဲ့ထင်တယ်ပေါ့နော်အမကတော့ GED မဖြေဘူးတော့မသိဘူးဒါမှမဟုတ် high school အောင်ထားတဲ့သူဆိုလို့ရှိရင်လည်းဒါhigh school ရဲ့ဟိုဒီ10ရက်အောင်လက်မှတ်တွေဘာ10ရက်အောင်လက်မှတ်10ရက်အောင်စာရင်းအော်အောင်လက်မှတ်အောင်ရေးတူတယ်အောင်လက်မှတ်ပြီးရင်ဟိုအမှတ်တွေရေးထားရတာရှိသေးတယ်အမှတ်စာရင်းလို့ခေါ်တယ်အဲ့ဒါကြီးအကုန်လုံးဒီ notary ပြန်ထားရပါမယ်ဟုတ်ပြီနော် notary ပြန်ထားအောင်မမေ့နဲ့ဒီမှာဆိုသူပါပါ GED TOEFL IELTS certificate ဥမာ English as proficiency အတွက်ဆိုလို့ရှိရင်ကိုယ့်အတွက်ကိုကဒါကြီးဖြည့်ထားလို့ရှိရင်တင်ပေးလိုက်ဒါကြီးမရှိဘူးဆိုလို့ရှိရင်ဥမာအမဆို BBI British Council English test ကိုဟာကိုပဲတင်ပေးလိုက်တယ်ပေါ့နော်ကိုရဲ့ဒီ English as certificate အနေနဲ့ပြီးရင် reference letter အရန်ရန်ရေးကြည့်ရပါနော်အရန်ရေးကြည့်ရတောင်းသားတော်တော်များထားအောင်ရေးမကြည့်လို့ထင်ကြရဲ့ဒါပေမဲ့ဒါ scholarship ကို evaluate လုပ်တဲ့နေရာအရန်ရေးကြည့်ရ recommendation letter လို့ခေါ်တာပေါ့နော်အဓိကတော့ထောက်ခံစာပေါ့ထောက်ခံစာဒီသူကနှစ်ဆောင်တောင်းတယ်နှစ်ဆောင်တောင်းတော့တခုကကျတော့ကိုယ့်ရဲ့ academic ဘက်က academic ဆိုတာပညာရေးနဲ့ဆိုင်တဲ့ဘက်ကတောင်းရမယ်ပညာရေးနဲ့ဆိုင်တဲ့ဘက်ကဆိုတော့အဓိကအပြင် professor တွေဆရာဆရာမတွေဆရာတောင်းရမယ်အဲ့တော့မြန်မာနိုင်ငံကမြန်မာနိုင်ငံဆိုတဲ့အခုဟိုကျောင်းသားတော်တော်များကျုံတဲ့ပြဿနာကဘာလဲဆိုလို့ရှိရင်
จำได้ดอกจำได้ดอกจะน้อยจะมาเบียร์นี่เบียร์แกได้ไม่ดี recommendation ละดาวตามาเลเซียจะไม่เนี่ยเลยแสดงชีโย่ไฮสคูลจะไม่เลยแบบปีโย่แต่ก็ตัวเลยมันได้ดอกมาตัวฮับจะดอกวะเนาะส่วนโอ transcript ดี recommendation ละดาวหรือดาวเลย solution อามา solution เลยโออามา university อะเซียมาเลเซีย recommendation ละดาวดาวเลยอะมาโออามาตะเคเรเต็นนั่นจะคู่ปอนะทำไมไอ้เต็นนั่นดีแต่แกก็โหเป็นนั่นไม่ใช่สวัสดิ์กว่าแล้วว่าลูยง reliable เต็นนั่นจะคู่ organization จะคู่พี่อามาบอลลูมิวเลยส่วนอามาทำไมไม่จานเลยปัตตเตเต็นนั่นจะคู่ปอนะพี่ว่าไม่รู้ไอ้เต็นนั่นมาเต็นนั่น subject ดีอามาคู่ทำไม international relations and development ไม่จานเลยแต่สายเนี่ยไอ้รอไอ้เสียมาดีอามาอุกก้าวมุมอันดีก้าวมุมดีเรื่องอามาดี academic solution อามาทำเนี่ยเต็นนั่นนี่พี่ว่าอามาจุไรด้า so ไอ้เต็นเนี่ยมาตัวมาตรงอ่ะไปแต่ละทำไมเลยตาวลุยายเล่นเล่นกันก็ปุ่มแม่บอกเนาะกูยังแคเดมี่เนี่ยปัตตาบีกูบาลงนี่เลยไอ้เต็นเนี่ยยานี่เดียวตาวอ่ะไหมแต่ไปแม่ตีจาระตะคู่ดีไอ้เสียมาดีกูอาจารย์กูนั่นนั่นเสร็จเสร็จตีกูรวยได้ทุกอย่างไหมกูยังโตจังกางจังกูยังแฟมิลี่แบ็กกราวด์กูตีกูรวยได้แกไม่มาตีอยู่ solution ไอ้เสียมากูว่าเปรียบยาวตาวเฉยဟုတ်ပြီနော်အဲ့ဆီယာမာကိုအသေးစိတ်ဆွေးနေပါတော့ကျွန်တော်ကျမတော့ဒီ scholarship ကိုရှောက်ပါပြီးရင်ကျွန်တော်ကျမအရေးချင်းနေရတော့ဒါကြီးဖြစ်တယ်ကျွန်တော်ကျမရှောက်ပါဒါမဒီမေဂျာဖြစ်တယ်အဲ့ဒါလေးကိုအဆင်ပြေအောင် recommendation letter ရေးပေးပါအဲ့လိုပုံစံမျိုးပေါ့နော်ဆိုတော့နောက်ပိုင်းကျရင်ဒါအရင်ရေးကြည့်လာမှာမဟုတ်လို့ပေါ့နော်နောက်ခါကျတော့ဒီ responsible adult ပေါ့နော်ဒါကကျတော့အမကျတော့ဟိုမိသားစုတွေတငယ်ချင်းစီတွေကတော့တောင်းလို့မရဘူးအမကျတော့ဒါ volunteering လုပ်တဲ့ organization စီကနေတောင်းလိုက်တယ်အဓိကကတော့ဟိုကိုနေ့ကညလေးလေးပြောလိုက်တယ်လို့ပဲကွာ knee pay scholarship ဆိုပေမဲ့ timing scholarship ဒီပေးတာကကိုနောက်တစ်ချိန်မှာပေါ့နော်ကိုရဲ့ပတ်ဝန်းကျင်ကိုရဲ့ community ကိုပေါ့နော်တသိတသေးသားနေပြီးတော့ထောက်ပံ့ပေးနိုင်တဲ့သူအဓိကကတော့ဒီ strong ဒီ commitment ပေးနိုင်မဲ့သူကိုသူကပေးရဖြစ်တယ်အဲ့တော့ကိုကလည်း strong commitment ပေးနိုင်တဲ့သူဖြစ်တာကိုတတ်တည်ပြနိုင်တဲ့အနေနဲ့ပေါ့နော်အမဆိုလို့ရှိရင်နော် volunteer လုပ်တဲ့ organization ကနေပြီးတော့ပဲအမတင်ပေးလိုက်ပြီးရင်အမနည်းနည်းရှင်းပါပြီးရင်ဒီမှာဟိုတခြား additional documents တွေလည်းတင်စရာနေရာရှိရတယ်ထင်တယ်အဲ့ဒါဆိုလို့ရှိရင်ကိုရခဲ့တဲ့ achievement မှန်တဲ့များကိုတင်ပေးလိုက်ပါ additional documents တွေနေရာမှာဥမာဟိုသူကတစ်ခါပဲထည့်ပေးထားကောတစ်ခါတည်းတော့ကျွန်တော်ကျမအရန်တော်နေလို့ certificates တွေကလည်းအများကြီးပဲဘယ်လိုတင်ပြရမလဲဆိုတော့အဲ့ဒါကြီးအကုန်လုံးကို PDF တစ်ခုထဲမှာထည့်လိုက်ပြီးတော့ PDF တစ်ခုရဲ့အနေနဲ့တင်ပေးလိုက်ပါဟုတ်ပြီနော်ဆိုတော့ကိုရခဲ့တဲ့ achievement မှန်တဲ့များကို attachment တစ်ခုနဲ့တင်ပါဘာလို့လဲသူတို့ဒီအဲ့ဒီဟာကိုလည်းကြည့်အမလည်းအဲ့ဒါကိုမသိဘူးပေါ့နော်ဒီ interview ရောက်မှသူတို့ကြည့်ရဲဆိုတာသိရအဲ့တော့အဲ့ဒါလေးကိုလည်းဟိုတစ်ချက်ပေါ့နော်သတိတရားနဲ့ထည့်ပေးဖို့အမပြောချင်တယ်နောက်တစ်ခုကကျတော့နောက်ထပ်အရန်ရေးကြည့်ရဲဟာ essay ပေါ့နော်ပုံမှန်အဖြစ်မနှစ်ကမတိုင်ခင်အထိက science scholarship ဒီ essay 3ပုံကြီးရတယ်တိုးပေမဲ့အမတို့နှစ်မှာရုပ်တရက်ကြီးပြောင်းချလိုက်တယ်ပေါ့နော် essay က2ပုံပဲဒါပေမဲ့ video တစ်ပုံ create ဖို့လိုအပ်လာဟုတ်ပြီနော်ဆိုတော့ essay 2ပုံပါဆိုလို့ရှိရင်3000 character ဆိုပြောရဲဆိုတော့3000 character ဆိုအလုံး3000ရေးခိုင်းတာမဟုတ်ဘူးအလုံး900ပဲ3000ဆိုတာအလုံး900ကိုပြောတာပြောမှာဆို essay ကအလုံး900 character ဆိုတော့ကျတော့အကုန်လုံးကိုလိုက်ရည်လို့3000ပြလိုက်တာကွာအဲ့တော့3000 character ရှိဖို့လိုအပ်တယ်ပုံမှန်ဖြစ်တော့3000 character ဆို essay 900လောက် essay ကိုပြောတာပေါ့နော်ဒါပေမဲ့တစ်ချက်ပြန် check ပါ3000 character ရှိလားမရှိလားဆိုတာအမကတော့အဲ့လိုဟာလေးရစားအသေးစိတ်ယူဆိုင်တယ်ပေါ့နော်သူတို့က3000ဆို3000လုံးဝမကျော်ခိုင်းဘူးဘာလို့လဲဆိုတော့အမကြောက်ဘူးလားတချို့သော scholarship တွေအရန် competitive ဖြစ်လာရှင်3000ဟာကြော်နေတယ်တခါရီရီဂျက်လောက်သွားမျိုးရှိရင်ရှိနိုင်တယ်ပေါ့เนาะအဲ့တော့ကိုဒီဒီ scholarship ကိုမိခိုးပြီးနေရဟဲ့ဖြစ်တဲ့အတွက်ကြောင့်ဟိုအသေးစိတ်လေးอ่ะစာပြင်ဆင်ပေးပေါ့เนาะ3000မကြော်ဆိုမကြော်နဲ့အဲ့လိုမျိုးอ่ะကိုပို့ပြီးတော့တပုတ်ကြရပေါ့เนาะဆိုတော့ essay 2ပုတ်ရှိမယ်နောက်ခွက်ကြတော့ video video ကြတော့10 minutes လို့ပြောမယ်သူက5 to 10 minutes ပေါ့เนาะအမှန်တိုင်းပြောရင်5 to 10 minute video ပြောရမယ်ဆိုများတယ်ကွာပြောရမယ်ဆိုလို့ရှင် AAC ပြောလို့ရရင် like storytelling ပုံစံပဲ5 to 10 minutes ဆိုတော့ AAC ကိုပြောလို့ရရကွာကို့အကြောင်းဆိုတော့ဟို video တပုတ် create ရမယ်ပြင်နောက်ခါကျတော့ current living situation ဒါလည်းအမားတို့နှစ်မှာထည့်လိုက်တာပေါ့နော်ကိုနေတဲ့အိမ်ပြီးရင်ကိုယ့်ရဲ့ပိုင်ဆိုင်မှုကိုတက်ပုံရိုက်ပြီးတော့ထည့်ပေးရမယ်ဟုတ်ပြီနော်အဲ့တော့ဥပမာဆိုရင်အဲ့ဒါကိုဘယ်ပိုင်းထည့်ရမလဲအမားတို့ကထည့်ခဲ့တာဆိုလို့ရှိရင်အမားနေရဲ့အခန်းပေါ့နော်အမားနေရဲ့အခန်းဆိုတာအမားစာလုံးနေပုံအမားပုံမပေါ့ကွာအမားစာလုံးတဲ့နေရာပေါ့နော်အမားရဲ့ဒီ laptop နဲ့အဲ့လိုစာအုပ်ဆင်ပြီးအိတ်တဲ့နေရာပေါ့နော်ဆိုတော့အဲ့ဒါလေးပါမယ်ပြီးရင်အမားအိမ်ရဲ့ဒီဘယ်လိုလဲအဲ့ဘလို living room ပေါ့နော် living room ကိုရိုက်တယ်ပြီးလို့ရှိရင်အမနေရဲ့အိမ်ဟိုးလမ်းပေါ်ကနေထွက်ရိုက်ပြီးတော့ခြံစည်းရိုးပါအပါပေါ့နော်အိမ်တစ်ခုလုံးအပါသုံးပုံရိုက်လိုက်တယ်ဆိုတော့ဒါတစ်ခါရဲပေါ့နော်မေးတဲ့မေးခွန်းတွေအမကြိုပြီးဖြေတာဘယ်ပုံနေရိုက်ရမှာလဲဘယ်တိုင်းဘယ်နေရာအိမ်ကိုရိုက်ပြီးတော့မိဖို့ကြောင့်ရိုက်ရပါလားစစ်တမ်းကင်းရိုက်ရပါလားအဲ့လိုရင်းမေးမှာဆိုလို့တစ်ခါရဲကြိုပြီးတော့ဖြေလိုက်တာတခြားဝင်လာလေဒီတခြားပုံရိုက်ရိုက်လိုက်မယ်အမရိုက်ခဲ့တာကတော့အဲ့သုံးခုကွာဘာဖြစ်ကို့အကြောင်းဆိုတော့ကို့နေရဲ့အခန်းနဲ့စာလုပ်တဲ့နေရာလေးကတော့ပါတက်တယ်လို့ထင်တယ်ပြီးရင် living room ကအိမ်တိုင်းရဲ့အကြီးကဟိုဘယ်လိုလဲနေရာ
ပဲကွာပြီးရင်အပြင်ကနေရိုက်လိုက်တော့အိမ်ပုံသားပါလေချမ်းစည်းရွာပါလေဆိုတော့တခါတန်းတူသွားပါဆိုတော့အမကတော့အဲ့ဒါရိုက်လိုက်တယ်ပေါ့နော်ဆိုတော့ဒါလေးတွေကလိုအပ်တဲ့အရာကြီးအဲ့တော့ဒီထရဟာကြီးကိုအခုရေကြိုတင်ပြင်ဆင်ထားပေးပေါ့နော်ဆိုတော့ကြိုတင်ပြင်ဆင်ထားတာဒီကောင်းတယ်ကြိုတင်ပြင်ဆင်ပြင်ဆင်ရင်းနဲ့ကိုယ့်ရဲ့ရည်မှန်ချက်ကိုရောက်သွားလိမ့်မယ်ပေါ့နော်အဲ့တော့ကြိုတင်ပြင်ဆင်ထားပေးဖို့တောင်းဆိုချင်ပါတယ်အကုန်လုံးကိုโอเคสอนาวตะคูนาวคว่าจะรอไทม์ไลน์ไทม์ไลน์โออะมาติเช่ปะปะไปมั้ยสอตัวนิดเซนบ่เนาะดีเซมเบอร์จ่าลูกสิงพ่นมีดีเซมเบอร์แล้วจ่ายหญ่อเนี่ยใช้ตวินไปรอพ่นมาเลยสุบิยอดีเซมเบอร์แล้วจ่ายพ่นมีดีเซมเบอร์นี่ February 28ที่พ่นเนี่ยเดดไลน์ก็รอ February 28ပဲสอ February 28ที่ดูดิดีสกอลาร์ชิพကိုพ่นมีท่าเยอะแล้วปิ้นจริงๆများใหญ่กว่าเอซีโอเอซีเอ็ดบี้ยีลูกใหญ่เอ็ดบี้ยีสอดีเซมเบอร์มาอี้ยีได้ยืมอยู่เลยสิ January มาตะคอกเปลี่ยนแพ็ค in February มาตะคอกเปลี่ยนแพ็คไอ้หลูแพ็คป่ะเนาะสอบาลุเลยสอบี้ก็ SC เบ้เลย SC เบ้สอหลู800จอเลยอ่ะกว่าโก SC โอเบ้จีบีโกอินเทอร์วิวสเตจโกขอมาဖြစ်တဲ့အတွက်ကြောင့် SC ဒီရန်ရေးကြီးတယ်ပြီးတော့ late march ပေါ့เนาะအမတိတ်ထားအောင်မှတ်ပြီးတော့ဒါပေမဲ့ late march ပေါ့เนาะအဲ့လို much လာနောက်ဆုံးပိုင်းနဲ့ April လာအစပိုင်းအစပိုင်းတင်တယ်အစပိုင်းဆိုတော့အစပိုင်း week ပေါ့နော် first week လောက်မှာဆိုလို့ရှိရင်သူက shortlisted candidate announce ပိုင်းနေလောက်ပြီ shortlisted ဆိုတာဒီ interview stage ကိုရတဲ့သူကိုသူ interview ခေါ်ကြပြီပေါ့နော်အဲ့ဒီအချိန်မှာဆိုလို့ရှိရင်ကိုကရွေးချယ်မခံဘူးဆိုလို့ရှိရင်လည်းသူတို့ email ပို့ပေးတယ်မဆိုရင်သူရင်ကြမလို့ပေါ့နော်ရွေးချယ်ခံရသည်ဖြစ်ရင်လည်း email ပို့ပေးရရွေးချယ်မခံအောင်ဆိုလည်း email ပို့ပေးရဆိုတော့ရွေးချယ်ခံရတဲ့သူများဒီရွေးချယ်မခံရတဲ့သူများထက်ကြိုပြီးတော့ email ရလေးရှိတယ်တနေ့ထဲမှာပဲပို့တာဒါပေမဲ့အချိန်ကကာလအားဖြင့်ရွေးချယ်ခံရတဲ့သူတွေကပို့ပြီးစော်ပြီးရလေးရှိတယ်ဟုတ်ပြီနော်ဆိုတော့ဒါသူရဲ့ဒီ interview ခေါ်တာပေါ့နော်ဆိုတော့အမှဆိုရင် first and second week of may ပေါ့နော် may မှာဆိုလို့ရှိရင်အကြောင်း interview process ရှိနေမှာပေါ့နော်ဆိုတော့ sorry အဆိုရင် late march နဲ့ april လတတော်တွင်မှာခေါ်လိုက်မှာ sorry အမှားမှားတာဆိုတော့ဘာလို့လဲဆိုတော့ interview ရတဲ့ may နဲ့ interview เนี่ยတိတ်မကွာဘူးကွာဘယ်လောက်မှမကွာတပတ်လောက်ပဲအများဆုံးကွာမှာအဲ့တော့တိတ်တရာတော့ first week ဒါမှမဟုတ် second week of may မှာ interview process ကရှိရဲဘာလို့တချို့ကကြောက် second week တည်းဘာလို့ရောက်လဲဆိုတော့ဟိုသူကခေါ်ထားတဲ့ interview ကတဲ့ဒီကကြတော့အဲ့လို40ကျော်လောက်ရှိတတ်တယ်ကွာအဲ့တော့ဟိုအင်တာဗျူးကိုသူတို့ကလည်းတနေ့ကို4ရောင်းလောက်ဖြေလို့ရှိရင်တော့မှာကွာနည်းနည်းကြာသွားဖြစ်တတ်တဲ့ကြောင့်နှစ်ပတ်လောက်တော့သူတို့အချိန်လေးရှိတဲ့အင်တာဗျူး process ပါအဲ့တော့ third week of May မှာဆိုလို့ရှိရင်တော့ဂျင်းတေပေါ့ဗာဖြစ်လာမလဲဆိုလို့ရှိရင်အရန်ရေခေါ်ရပါဘောနော်အင်တာဗျူးဖြေပြီးလို့ရှိရင်ဘာမှမသိတော့အမှလူတွေကစောက်တီးရမရဖြစ်ကုန်ကြရပေါ့နော်ဘာလို့ဆိုတော့အင်တာဗျူးပြီးတာနဲ့ result ထွက်မယ်လို့ထင်တာဒါပေမဲ့လူတွေမသိကြရဲ့ stage တခုအမှပြောပြပြရပါဘောနော်သူတို့ဒီကိုယ့်ကိုခုနကအမှအရန်ရေးတိပါလေလို့ပြောနေရ recommendation letter ရေးပေးရသူကိုဆက်သွယ်လေးရှိရနှစ်ယောက်လုံးကိုဆက်မသွယ်ဘူးတယောက်ကိုပဲဆက်သွယ်ရပြောက်ကိုပဲတိတ်တဲ့စိတ်ဆက်သွယ်တာကိုယ်လည်းမပြောဘူးကွာကြော်ပြီးတော့သူ့ကိုပဲသွားဆက်သွယ်ရဆိုတော့အဲ့ဟာကြောင့်မလို့ဒီ stage ကိုလူတော်တော်များများမသိလိုက်ဘူးအဲ့အချိန်မှာဒါကိုက recommendation letter ကိုပြီးစော်လေရေးထားရဲကို့ကို recommend ပေးရသူဒီကို့ကို personally မသိရသူလို့ဆိုလို့ရှိရင်ပြစ်ထားမှာပဲလေလာ contact လေ I don't care အဲ့လိုပုံစံနဲ့ပဲသွားမှာပဲပြီးလို့ရှိရင်ကို့ကိုပြီးရင်အဲ့ကြလို့ရှိရင်မိကုန်းနေပို့ပြီးအသေးစိတ်လေးဆန်လာပြီကွာအသေးစိတ်လေးဒီចောင်းသားကတကယ် financial need လိုအပ်တာလားဒီចောင်းသားကတကယ်ကို academically excellent ဖြစ်တာလားဒီចောင်းသားကတကယ်ကို community development ကိုလုပ်နိုင်တဲ့သူတယောက်လားဆိုတော့အဲ့ဒါကိုဒီចောင်းသားမှာမိသားစုအခြေအနေကဘယ်လိုမျိုးလဲသူ့မိဘအခြေအနေဘယ်လိုရှိလဲသူ့ရဲ့ဒီ mindset ကဘယ်လိုမျိုးလဲအဲ့လိုမျိုးကစား question စီးစီးအသေးစိတ်ဖြစ်လာရပေါ့နော်အသေးစိတ်ဖြစ်တာဖြစ်တဲ့အတွက်ကြောင့်ကို့ကို recommend လုပ်ပေးရသူဒီကို့ကိုလုံးဝကိုပေးတဲ့ချာချာတည်ရသူဖြစ်ရမယ်အဲ့တော့ဒါပေမဲ့အဲ့ဒါဒီ scholarship interview ဖြေခံရတဲ့သူတောင် contact လာဆိုမ contact ကိုတက်ချို့သောသူတွေပဲ contact တာအဲ့တော့အမလည်းအခုချိန်ဒီ contact ခံရတဲ့သူတွေဒီတကယ်ကို stand out ဖြစ်လို့ contact ခံရတာလားသူတို့ကိုမယုံလို့ထပ်မရလားဆိုအမအခုချိန်ဒီမသိပါဘူးဒါပေမဲ့ contact ခံရတဲ့ stage ဒီတချို့သောသူများအတွက်ရှိကိုရှိတယ်အဲ့တော့ recommender ကအရေးကြီးရယ်ဆိုတာပြောချင်တာเนาะအဲ့တော့ဟို contact ခံရလို့လည်းငါ scholarship ရမယ်လို့ပြောတာမဟုတ်ဘူးအမကတော့ contact ခံရတဲ့ထင်မှာပါတယ်ဒါပေမဲ့ contact ခံရတာအမဒီ stand out ဖြစ်လို့ contact ခံရလားဒါမှမဟုတ်အမကမယုံလို့ contact တာလားတော့အမလည်းအခုချိန်ကြီးမသိဘူးဒါပေမဲ့ contact ခံရတာတော့ contact ခံရတယ်အဲ့ဒါတစ်ချက်ရှိမယ်ပေါ့နော်ပြီးနောက်ခေါ်ကြတော့ last week of may ပေါ့နော် may ရဲ့နောက်ဆုံးပတ်ဒါနောက်ဆုံးပတ်ကတော့ change တည်တယ်လုံးဝ finalist announcement လာပါပြီပေါ့နော်အဲ့တော့အားကြရင်လည်း email နဲ့ပဲသူ announcement ပို့ပါလိမ့်မယ် okay ဆိုတော့ဒါကတော့ဒီ scholarship ရဲ့ timeline ပါ okay နောက်တစ်ခုဆက်သွားမယ်ပေါ့နော်ဆိုတော့နောက်ခါကျတော့ဒါအရန်ရေးကြီးရဲ့ session ရောက်ပြီပေါ့နော်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီ essay questions ပေါ့ essay ကကျတော့ပုံဖန်ပြတော့ဒီ essay ပဲပြီးရပါတော့ဟိုသူက essay ကနည်းနည်းလေးပဲပြောင်းနေကွာဗာဒီ concept ကတော့အတူတူပဲမဟုတ်လို့ essay ကကြိုပြီးရေးထားလို့ရှိရင်တော့ရပါတယ်ပေါ့နော်ပြီးမှနည်းနည်းပပပြန်ပြီးတော့ရေးပေါ့ questions ထွက်လာပြီဆိုမှဆိုတော့ essay 1ကဘာလဲဆိုရင် please explain why you have chosen the major သူရဲ့ question ကဒီမှာ major ဘာလို့ယူရလဲသူကိုတက်မဲ့ major ဘာလို့ယူလိုက်တာလဲပြီးရင် program အတူတူပါပဲပေါ့နော်ပြီးရင် university ကဘာလို့ဒီ university ကိုယူရလဲ
กูพูดแต่เนี่ยกูยืนแต่เนี่ยดีแล้วว่ากูโจ้เจ้าสี่เหลี่ยมเนี่ยไหมใครมาเด็กแบ็คกราวด์ชีนี่บุลูอะไรบาลูเลยสอก็รู้อะไรเช่นสี่เหลี่ยมดูแลดีดีสกอเลชั่นกูชอบนะดีสกอเลชั่นกูชอบไปสุดเลยอ่ะอะกงลงดีอะไรเช่นอะตุตุไปอะไรดีลูอะตุตุเลยมากูดีสแตนด์อัพพี่นี่บุลูอะไรเด็ดจังอะเต้ใจก็สักยูไซบุลูอะไรกูพูดอะไรเด็กกูยืนอะไรเด็กสักลงไหนดีแล้วว่ากูอะโจ้เจ้าสี่เนี่ยไหมแล้วเราจะไปเรียนว่ามีพิมพ์นี่เอา so อะไรยี่จีอะปะเนาะ so being that you intend to study กูเลยจะเนี่ยหาปะเนาะ being how do you plan to use your education from this major in the future so ดีอนาคตเวียบีโลชินดีเมเจอร์ต้องไปอ่ะพาลงมาเลย so ไอ้ดอกกูเย่ future plan ดีเลยยังยังกูยี่จีแค่ไหนมาแต่ไอ้ดอกกูเนี่ยจบไปอ่ะตีชาเซนต์กูลงมาเมเจอร์เนี่ยกูพิจารณา future plan ดิพัลโล connection ใช่ยาเลยกูตีนี่กู major ก็ยาเลยปีนี้ยัดดีกว่าตัวบีกูดีกว่าอ่ะบีเอใช่ไหมกูด้วยอ่ะกูยัด community ด้วยกูโจชี่เนี่ยพัลโลลงมีกูลูนกตัวมาเลยตัวเราไปไปช้าช้าเส้นทางบุลูเลยกูยัดยี่แมนเจอร์ดีเลยแล้วว่าตัวเนี่ยไอ้ scholarship committee อ่ะพัลไลลูเช่นแล้วว่า convincible พี่เนี่ยมาบอกนะแล้วว่ากูโอเคน่าเลยรู้เลยแต่ถ้าเกิดกู make sense พี่เนี่ยอะไรมีพี่เนี่ยเลยนี่ unique เลยพี่พูดเลยเพราะว่ารู้ได้ที่ future plan ใช่ไหมรู้ได้อะ IRD แต่เด็ก diplomat พี่เช่นแบบอะไรที่รู้เช่น everyone wants to be diplomat แต่รู้ได้พี่เช่นเนี่ยว่าบาลูกูอยู่รอมาเลยอะไรมีปุ่งเนี่ยพี่เนี่ยเลยมาบอกนะ so แล้ว unique พี่พูดเลยรู้ได้บอกนะ now question two อาจารย์please tell us about the work you have done or are doing now for the community soยอบิดาคนนะ community โอ้ develop ลงในเนี่ยตัวเปียพี่เด็กจะต้องตัวดีก็เย่ work experience ก็ไม่บาดีก็เช่นว่าก็ community จะบาลูแคบุเลยถามว่ากูก็บาลูนี่แหละไอ้ฮาดีอามาโรก็ major เนี่ยตั้งสายเนี่ยโลโก้เป็นตัวเรา prefer พี่เด็กอามาส่วนเลยก็ major เนี่ยตั้งสายเนี่ยโลโก้เป็นมาชี้กันอ่ะบ่เนาะแต่กูแต่แม่ major เนี่ยปัตตาเด็กโลดีกูดีบาลูนี่แหละพี่เอ๋ไอ้โลกเนี่ยโลกที่ future plan เนี่ยแหละเนี่ยไง link ขึ้นเนี่ยไปถามว่ากูที่ลงว่ากว่าหูกูเนี่ย plan เนี่ยที่ season เดียวชีเนี่ยสิว่าปล่อยมาบ่เนาะกูโลกเนี่ยแหละถามว่าหน้าก็มาเลยที่โลกสักสัปดาห์ไปโลกไหมสิว่าไม่รู้ยากอ่ะบ่เนาะเออโลกแต่ละโลกอ่ะหูอันนั้นไม่ใช่โลกแต่ละโลกสิว่า community ด้วยโลกอ่ะเนาะบอกมั้ยสิ volunteer ป่ะ parahita เนี่ยตัดแต่ดาวออกมาสู้ก็ยัง community มาพิจารณา issues ตัวคู่ก็ address ลงไปว่ากูว่าไอ้ issue ก็พิจารณาหมดด้วย design ติดตานี่ป่าวันนี้สุดป่าวันนี้ลงพิจารณาก่อนเนาะสู้อะไรยี่จี้เนี่ยดี community problems ดีบ้างนะ which community problem were you attempting to address ตัวอะไรบ้างเลย community มาชี้เป็น issues ก็กูว่าพิจารณาหมดด้วยนี่อะไรอุ้มมา community มาสู้เช่น issues ที่ก็อันยังอยู่เป็นแต่ชุดนั้น issues อุ้มมาตัวลุดี้ยัง issues ที่ยังสู้อุ้มมาสู้ที่ climate change หรือ gender equality women rights to disability rights to daily ko ye community ma shi ye yatana yi to to nya ko di unique phit chin lo shin ko ye community ma badu ma ma myin de u ai problem ko ai problem lo ma myin mae ne ko wa problem lo myin ne a ya de ku so lo shin ne phie kwin shi ye haw bi no ba lo le so scholarship ti ya cha unique phit de tu bi u sha ya phit de de cha ko di a ya ya dai ko twi ye kha ma tu nya the chu cha ni bo lu at de bo no so a ya li de che shi me pi yin what extent were your efforts successful iပြဿနာကိုဖြေရှင်းဖို့ကိုကစူးစမ်းရနေရမှာဆိုရင်ကိုရဲ့ဒီ efforts တွေကဘယ်လောက်ထိအောင်မြင်ပြီးပြီလဲဥမာကိုလုံးလိုက်တဲ့အရာတစ်ခုဒီဘယ်ဥမာဆိုဘယ်နေဘယ်ဒေတာလူငယ်တွေကဘာ skill ကိုရသွားရဲကိုဘာလုံးလိုက်လို့ဥမာဆိုဘယ်ဒေတာအမျိုးသမီးတွေဒီကိုကလုံးပြီးလိုက်လို့ women rights နဲ့ပတ်သက်ပြီးသူတို့ရဲ့အခွင့်အရေးနဲ့ပတ်သက်ပြီးဘယ်လောက်ထိနားလည်သွားလဲပေါ့နော်ဆိုတော့အဲ့ဒါတွေကိုကိုဒီလုံးဝကိုအသေးတစိတ်ရှင်းပြနိုင်နေတဲ့ဖြစ်ရမယ်ရှင်းနေရမျိုးမဖြစ်ရဘူးပေါ့နော်လုံးဝအသေးတစိတ်ကိုရှင်းပြနိုင်နေတဲ့ဖြစ်ရမယ်အဲ့တော့ဟိုဒီ volunteering experience ရှိဖို့ကလိုအပ်တယ်ပေါ့နော်ပြီးရင်What challenge did you have to overcome and how did you overcome that? ပြောမလို့အဲ့လိုမျိုးကိုဖြည့်ရှင်းဖို့ကြိုးစားနေရမှာဆိုရင်အချက်အခက်ခဲတွေကကြုံပါပဲ။ဆိုတော့အဲ့လိုမျိုးဘလို့ challenge တွေကိုကြုံခဲ့ရလဲ။ challenge တွေကြုံပြီးလို့ရှိရင်လည်းဘလို့ကြော်လွားခဲ့လဲဆိုတော့တေချာပြောရအောင်။ဥပမာက challenge 3ခုရှိခဲ့ဆိုရင်အဲ့3ခုလုံးကိုဘလို့ကြော်လွားခဲ့လဲဆိုတော့တစ်ချက်ချင်းတစ်ချက်ချင်းကိုအသေးစိတ်ရှင်းပြနိုင်နေသူဖြစ်ရမယ်။ပြီးရင် what did you learn from the experience? So a experience ကနေရောဘာတွေသင်ယူခဲ့ရလဲ။ဆိုတော့အဲ့အားတွေကိုလုံးဝအသေးစိတ်နဲ့ကွာကြိုးကြောင်စီလီရောမှန်ကန်ကန်ကြည့်ရဒါအဓိကပဲကွာကိုပြောလိုက်တဲ့အရာတွေဒီအကုန်လုံးကလုံးဝ reason တွေရှိရဲ့ evidence တွေရှိရဲ့တိုင်းတိုင်းသူ့မှာဆိုကိုယ့်အစီအဖတ်ကြည့်ဒါတခြားသူတွေရှိနေတဲ့အရာတူလားဆိုမရေးနဲ့
အဲ့လိုမျိုးဖြစ်နေရမှာပေါ့နော်ကိုကိုဒီစကားလုံးရဲ့နောက်ကွယ်ကဘာလဲဆိုတာအစားကိုကပြန်ပြောနိုင်တဲ့သူဖြစ်ရမှာကိုရဲ့ essay ဒီကိုရဲ့ဒီ interview မှာပြောတဲ့စကားလုံးနေရပေါ့နော်အဲ့လိုမျိုးကြိုးကြောင်စီလျော်ပြီးတော့ evidence တွေ fact တွေနဲ့ဖြစ်နေဖို့လိုအပ်တယ်ပေါ့ဆိုတော့ဒါကတော့အမပြောချင်တဲ့အရာပေါ့နော်ဆိုတော့တက်တော်တော်ပြောလိုက်ပြီးဒီ personal suggestion တက်က essay questions ကအဲ့တော့ပြန်ပြီးတော့ပြန်ပြီးတော့ဒီ wrap up လုပ်ရမယ်ဆိုရင်အမ essay အတွက် personal suggestion ကကြတော့ be precise ပေါ့နော်လုံးဝကိုအသေးစိတ်တိတိကျကျရှိဖို့လိုအပ်တယ်ပြီးရင် be who you are ပြောရမယ်ဆို unique ဖြစ်ရမယ်ကိုကဘယ်လိုလူမျိုးလဲအဲ့ကိုဘယ်လိုလူမျိုးဆိုတာကို portray လုပ်တဲ့နေရာမှာ unique ဖြစ်နေတယ်ဆိုရင်အကြောင်းရင်းကိုပေါ်လွင်အောင်ရေးရမယ်ဘာလို့လဲဆိုတော့လူရှိရာကျော်ထဲမှာကွာကိုကိုရွေးရမှာလေသိရမလားအဲ့တော့ကိုဒီကိုကိုယ်တိုင်လည်းဖြစ်နေဖို့လိုအပ်တယ်တစ်ဖက်မှာလည်း unique ဖြစ်ဖို့လိုအပ်တယ်ပြီးရင် strong reason for choosing your major major ကိုဘာလို့ယူရလဲလုံးဝ strong reason ရှိရဘာလို့ဒီ major ကိုကိုဒီယူသွားလဲဘာလို့ဒီ major ကိုကိုဒီ study ဖြစ်ဘာလို့ study လုပ်ချင်ရလဲပေါ့နော်အဲ့ဒါဒီ strong reason ဖြစ်နေရမယ်ပြီးရင်အဲ့လိုမျိုးပဲကိုယ့်ရဲ့ major ဒီလဲကိုယ့်ရဲ့ future goals တွေနဲ့သက်ဆိုင်မှုလုံးဝရှိနေရမယ်ပြောရမှာဆိုရင်ကိုဒီဒီ future goals ကိုလုပ်ဖို့အတွက်ကဒီ major bachelor degree ကိုရမှာဖြစ်မယ်အဲ့ major bachelor degree ကိုမရရင် future goals ကိုဆက်လုပ်လို့မရပါဘူးဆိုတော့ပေါ်လွင်အောင်ရေးရမယ်အဲ့တော့အဲ့ future goals ကလည်းကိုယ့်ရဲ့ community ကိုတကယ်ကိုအထောက်အပံ့ပြုနိုင်တဲ့ future goals ဖြစ်ရမယ်။အဲ့ဆို scholarship committee ဘက်ကတွေးရမယ်လေ။အော်သူ့ရဲ့ future goals ကတကယ်ကို community ကိုအကျိုးပြုနိုင်တာပဲ။ဒါပေမဲ့သူခင်ဗျာဒီ community ကိုအကျိုးပြုနိုင်တဲ့ future plan ရှိပေမဲ့ဒီ major မှမတက်ရရင်သူလုံးလို့မရဘူး။ဒီ major တက်ဖို့ကငါတို့ scholarship ပေးမှရမှာ။အဲ့လိုပုံစံမျိုးစဉ်းစားသွားအောင်ကိုရေးပြရမယ်ပေါ့နော်။ပြီးရင်နောက်ခုကကျတော့ focus on your potential ကိုယ့်ရဲ့အလားအလာပေါ့နော်။ပြီးရင်ကိုယ့်အကြောင်းလေးအနေနဲ့ထုတ်ကြွားရမယ်။ဒါပေမဲ့ထုတ်ကြွားရဆိုရင် humbly ပေါ့နော်။ဆိုရှင်ကိုယ့်ရဲ့အလားအလာတွေကိုကနည်းနည်းအာရုံစိုက်ပြီးကိုကဘယ်လိုလူမျိုးဖြစ်ကြောင်းဘယ်လို skill တွေရှိကြောင်းထုတ်ပြောနိုင်ရမယ်။ပြီးရင် why you need the support of Chinese Foundation ပြီးရင် Chinese Foundation ရဲ့ support ဘာလို့လိုလဲခုနကအမပြောသလိုနင်တို့မပေးငါဒီ bachelor တက်လို့မရဘူးဒီ bachelor တက်လို့မရရင်ငါ community ကိုကအကျိုးပြုနိုင်တယ်ငါအတွက်ကအကျိုးပြုနိုင်တယ်ဒီ future plan ကိုငါ account ထဲပေါက်ွက်မရှိရဘူးအဲ့လိုပုံစံမျိုးပေါ့နော်အဲရေးထားရမယ်ပေါ့နော်ပြီးရင်အဓိကကတော့ financial need ကိုလည်း focus ပြရမယ်ကိုဒီ financial need ကိုဘာလို့လိုအပ်တာလဲဒါမှမဟုတ်တစ်ဆက်မရှိလို့လိုအပ်တာပါလို့ပြောလို့မရဘူးပေါ့နော်ဆိုတော့ကိုဒီဘာကြောင့်လိုအပ်တာလဲဆိုတာကိုကြိုးကြောင်းစီပြောတာဥပမာဆိုမိသားစု situation ကဘာဖြစ်လို့လဲကို့အဖေကဘာဖြစ်လို့လဲကို့အမေကဘာဖြစ်လို့လဲကို့အမကဘာဖြစ်လို့လဲကို့အကူကဘာဖြစ်လို့လဲကိုဒီဘာဖြစ်လို့လဲဘာကြောင့် financial need ကလိုအပ်နေရလဲဆိုတာကိုသိစိတ်ရှင်းပြနိုင်တယ်ပြရမယ်အဲ့လိုပဲကို့ရဲ့ competency ကို့ရဲ့ skills တွေကို့ရဲ့တော်မှုကောင်းမှုအရေးကြီးရှိမှု experience တွေရှိမှုလဲ focus ပေးပြီး potential တွေ focus ပေးပေါ့နော်ပြီးရင်နောက်ခုက time twin ရဲ့ goals တင်တယ်လဲ align ပြောင်းလုပ်ပါဆိုတော့ time twin ဒီအမဒါအမရဲ့ personal suggestion personal အမြင်ပေါ့နော် perspective ပေါ့ time twin ဒီအဓိကကတော့ကို6ပေါ့ကိုရဲ့တည်နိုင်ပြီးတော့ဘယ်လိုပြောမလဲ independent ဖြစ်တဲ့ independent ဖြစ်ပြီး resilient ဖြစ်တဲ့လူမျိုးတို့ဒီဦးစားပေးဒီကအဲ့လိုမျိုးအရန် emotional ဖြစ်တတ်တဲ့သူမျိုးတို့ဘာမျိုးဆိုတာထက် independent ကိုအားကိုကိုပြီးတော့ကို့ချောက်ပေါ့ကိုရက်တည်နိုင်တဲ့နိုင်ငံရဲ့ချားမှာတက်ရောက်တဲ့ရက်တည်နိုင်ပြီးတော့ resilient ဖြစ်တဲ့လူမျိုးတို့ဒီသဘောကြဒါ China တွင်းရဲ့ကြိုက်တာပေါ့နော်အမထင်တာပြောတာပေါ့နော်ဆိုတော့ China တွင်းကကျွန်တော်က resilient ဖြစ်တဲ့လူကြိုက်ပါလေလို့မရေးထားဘူးဒါအမထင်တာကိုပြောပြတာဆိုတော့ကိုရဲ့အဲ့ resilient ဖြစ်မှုကိုလည်းပေါ်လွင်အောင်ရေးပေါ့နော်နောက်ခါကျတော့ all the outlines provided in the question ဆိုတော့မိကုန်းမှာပေးထားတဲ့ outline မှန်တယ်များကို cover လုပ်ပြီးကိုရောက်တည်အောင်မရေးနဲ့ပေါ့နော်သူဒီမှာဘိုင်းရင်းစီသူမေးထားတယ်အဲ့တဘိုင်းရင်းစီတိုင်းကိုဖြေပေးရမယ်ပြီးရင် essay ဖတ်လိုက်လို့ရှိရင်တော့သူဒီအပိုင်းကိုဖြေနေရဲဆိုတာကိုပေါ်လွင်အောင်ရေးပြရအောင်ဘာလို့လဲဆိုတော့ရှိရကျွန်တော်တို့ essay ဖတ်ရမှာလေကိုဟာကြီးကလည်းသူများနဲ့တူတူလိုပဲအရှုံအောင်သွားလို့လို့ရှိရင်အဆုံးဒီကိုဖတ်ချင်မှာမဟုတ်တော့ဘူးပေါ့နော်အဲ့တော့ဟိုဘာကိုဖြေနေလဲဆိုတာကိုရှင်းရှင်းလင်းလင်းနဲ့ဖြစ်သွားအောင်လုပ်မယ်ပေါ့နော်ပြီးရင် be creative အဓိကကတော့ creativity ကအရေးကြီးရယ်ကိုဒီဘယ်လိုမျိုးကိုရဲ့ essay ကို creative ဖြစ်အောင်ရေးမလဲပေါ့နော်ဆိုတော့ဒါလေးတွေအရင်အရေးကြီးရယ်ဒါကတော့ဒါအမရဲ့ personal suggestion ပေါ့နော် essay အတွက်ကโอเคနောက်ခါကျတော့ personal suggestion for videos as မပါဘူးเนาะ video အတွက်ပေါ့ဆိုတော့ video ကကျတော့ဒါအမတို့နှစ်မှာဖြစ်တာဒါဆိုရင်တော့ဒီနှစ်က video ပြန်ပါမလားမပါလားတော့မသိဘူးပါမယ်လို့တော့ထင်တာပဲမနှစ်ကမှစတာဆိုပေါ့เนาะဆိုတော့အမတို့ကကျတော့ video ကြီးရုပ်တရက်ပါလာတော့ရှေ့က senior ကြီးရှေ့ကလည်းအကြံဉာဏ်တောင်းမြတော့ကိုယ့်ကိုယ်ပဲမှုတည်ရပေါ့เนาะဆိုတော့အဲ့တော့အမအထင်ရဆိုရင်အဓိကကတော့ဘာမှတော့အရင်မဟုတ်ဘူးပေါ့เนาะအဓိက speak slowly ပေါ့เนาะ5မိနစ်ကနေ7မိနစ်กว่า AC ပြောလို့ရတယ်အဲ့တော့အမလိုမျိုးအခုပြောနေကြမလို့အမဆိုလို့ရှိရင်ပုံမှန်အဖြစ်စကားပြောရင်အများမြန်တယ်ပေါ့နော်ဒါပေမဲ့ Chinese video မှာတော့အများပြောခဲ့ဦးဖြစ်ဖြစ်လေးပဲပြောခဲ့ပေါ့ဆိုအချိန်ကြီးအများကြီးရတယ်ပေါ့နော်နောက်ခါကျတော့ရှင်းရှင်းလင်းလင်းပြော
ဆိုတော့ရှင်းလင်းလင်းပြောမယ်ဖြည်းဖြည်းပြောမယ်ဒါပေမဲ့စာတန်းထုတ်ခွင့်လည်းရှိရအမဆိုရင်တော့စာတန်းထုတ်ပြီးလိုက်တယ်အင်္ဂလိပ်စာတန်းထုတ်ပြီးအောက်မှာအင်္ဂလိပ်လိုပဲပြောရမှာဆိုတော့အင်္ဂလိပ်စာတန်းထုတ်ပြီးအောက်မှာဘာလို့ဆိုတော့နည်းနည်းဟိုအနှဲငယ်များတော့ကွာ miss understanding အဖြစ်မခံနိုင်အဲ့တော့ကိုပြောတဲ့တလုံးချင်းစီတာသူတို့နားလည်စီတင်တယ်အဲ့တော့စာတန်းတွေတော့ထုတ်ပြီးလိုက်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးရှိမယ်ပြီးရင် find your uniqueness ဆိုတော့ဟိုဒီဗီဒီယိုမှာကြားလို့ရှိရင်အကြတော့ကွာ essay ကတော့900ရဲ့ဖြစ်တော့အမကလေအာတိတိကျကျရေးပါတိတိကျကျရေးပါဆိုပေမဲ့ဘလုံးမခါပါဖြစ်အမရဲ့ပြဿနာဆိုလို့ရှိရင်လည်းလေရေးကျင်တာတွေကအစေးကိုရေးချလိုက်တဲ့ရေးကောက်ကနေ800လောက်ဖြစ်သွား800လောက်ကနေ900လောက်ကိုပြန်လျှော့ရတာဆိုလေငိုချင်းထမရဖြစ်ပြီးရင်ကိုယ့်အစေးကြီးကမကောင်းတော့လို့ထင်တယ်အဓိကကတော့ကွာပြောမယ်ဆိုရင်900လောက်မှာကိုကကိုယ့်ရဲ့အကြောင်းတွေဒီ cover မဖြစ်နိုင်ဘူးအဲ့တော့ဟိုဗီဒီယိုထဲမှာဆိုလို့ရှိရင်ကိုယ့်အကြောင်းကွာအသေးစိတ်ပြောပြနေတယ်ကိုဘလိုလူမျိုးလဲဆိုတာကိုပြောလို့ရတယ်ကွာကိုယ့်ရဲ့ရုပ်ကိုလည်းပြလို့ရတယ်ကိုယ့်ရဲ့ talent တွေ skills တွေကိုဘလိုတကယ်လူမျိုးလဲဆိုတာကိုဗီဒီယိုထဲကနေပြီးတော့ကိုက deliver လုပ်လို့ရတယ်ပေါ့နော်အဲ့တော့ဟို unit task ကို share ပြီးတော့ကိုယ့်အကြောင်းအသေးစိတ်ပြောလို့ရတယ်ပြီးရင်ဗီဒီယိုပြောလို့ရှိရင်လည်းဟို energy မရှိတရှိနေပေါ့နော်ဒါပေမဲ့ဟိုစာဆိုနေသလိုကြီးမပြောနဲ့ပြီးရင်စာအုပ်ကြီးကြည့်ပြီးတော့လည်းမပြောနဲ့ဒါဒီလုံးဝမကောင်းဘူးကိုယ့်ရဲ့ facial expression တွေဒီအရန်ရေးပါတယ် hand gesture တွေ intonation တွေဒီအရန်ရေးကြည့်ရဲဘာလို့လဲဆိုတော့ကိုယ့်ရဲ့ဒီပါဇက်ကထွက်လာတဲ့ဒီစကားလုံးတွေရာကိုယ့်ရဲ့ facial expression ကိုယ့်ရဲ့ hand gesture တွေရာကိုဒီ scholarship အကိုဘလောက် passionate ဖြစ်လဲဆိုတာကိုဖော်ပြပြီးမှဖြစ်တဲ့အတွက်ကြောင့် mono ဒီ monotone နဲ့မပြောနဲ့ပေါ့နော်လုံးဝ monotone နဲ့ပြောနေပြီးတော့စိတ်မပါလက်မပါစောင့်ကြည့်ကြည့်ပြီးပြောနေလို့ရှိရင်တော့ကိုသား scholarship committee ကအဖွဲ့ဝင်ဖြစ်မယ်ဆိုတော့ရွေးပါလာပေါ့နော်ကိုဒီလည်း passionate ဖြစ်တဲ့လူငယ်တယောက်ကိုပဲရွေးမှာဖြစ်တဲ့ကြောင့်ကိုယ့်ရဲ့ passion ဒီကိုယ့်ရဲ့မျက်နှာကြီးကိုယ့်ရဲ့ hand gesture ကြီးကိုယ့်ရဲ့ intonation တွေဥမာကိုယ့်ရဲ့ဥမာဆို emotional ဖြစ်ရရပေါ့နော်လုံးဝဘဝရဲ့အချိုးအစစ်တစ်ခုကိုပြောရတဲ့အချိန်မှာဆိုရင်ကိုယ့်ရဲ့မျက်နှာကြီးတကယ်ကိုညှိုးနွမ်းပြီးတကယ်ကိုစိတ်မကောင်းဖြစ်နေတဲ့ပုံစံမျိုးပြီးရင်ကိုအဲ့ဒါကိုဘလို့ overcome လုပ်လိုက်လဲအဲ့ဒါဆိုရင်လည်းတကယ်ကို overcome လုပ်လိုက်တဲ့မှာကိုတကယ်ကိုဖြစ်သွားရပေါ့နော်အောင်မြင်မှုကိုခံစားရဲ့ဟိုအတန်မျိုးရုပ်မျိုး hand gesture မျိုးတွေရှိနေရမှာပေါ့နော်အဲ့ဒါလေးအရေးပါတယ်ပြီးရင် be coherent ဆိုလို့ရှိရင် essay ဟိုပြောတာ5မိနစ်10မိနစ်ဆိုတော့ဟိုရောက်ဒီရောက်ဒီလည်းမဖြစ်သွားနဲ့ပေါ့နော်တစ်ပိုင်းတစ်ပိုင်းငယ်ဘဝတက္ကသိုလ်မှာ volunteering experience မှာ future plan မှာအဲ့လိုမျိုးတစ်ပိုင်းတစ်ပိုင်းနဲ့ဒီစုစုစီစီနဲ့ coherent ဖြစ်နေဖို့လိုအပ်တယ်ပြီးရင် can be creative အမကကြတော့ video ကိုရိုက်စုံစကားပဲပြောတတ်တယ်ကွာအမ video edit မလုပ်တတ်ဘူးအဲ့ပုံတွေလည်းမထက်တတ်ဘူးနောက်ခံဒီရုံနဲ့မတက်တတ်ဘူးတခြား video တွေလည်းဖြည့်ညက်ကလည်းမလုပ်တတ်ဘူးဆိုတော့အမကတော့ creative ဖြစ်ခဲ့ဘူးဒါပေမဲ့အမရဲ့အခုဒီနှစ်မှာပေါ့နော် China ရသွားတယ်အမရဲ့တငယ်ချင်းတွေရဲ့ video ကြည့်လိုက်ဆိုသူတို့က share creative ဖြစ်တာ wow သူတို့ကသူတို့ငယ်ငယ်တုန်းကရှားခဲ့တဲ့အာတပ်ပုံတွေရောအပြင်ဟိုနားလေးမှာသွားရည်ဒီနားလေးမှာသွားရည်အဲ့လိုအမကပါအမပုံရချကိုယ်အခန်းထဲမှာပဲထားပြီးတော့ခုနမင်းအမဗီဒီယိုခုနမင်းတော့ရှင်းမနေပါခုနမင်းရှင်းမနေလားအမအကြောင်းပဲအမထိုင်ပြောတာဘာမှမလုပ်ဘူးဘာမှကြားညက်နေလဲဘာမှမလုပ်ဘာပုံမှလည်းမပါဘူးအမအဲ့လိုပဲထိုင်ပြောတာအဲ့တော့အမက reline လောက်ရတာကြတော့ကိုဒီ good storyteller ဖြစ်ဖို့လိုအပ်တယ်ဘာမှမပါတဲ့အတွက်ကြောင့်အမကတော့အမစကားလုံးနေနေပဲအမရဲ့ facial expression တွေပဲဒီ scholarship committee အမရဲ့ how acceptable scholarship committee ကိုပဲအမကဒီဆွဲဆောင်လိုက်တာပေါ့နော်အဲ့တော့အမလည်းမျိုးလောက်ရမယ်လို့လည်းမဆိုလို့ဘူးဥမာကိုကတကယ်ဒီစကားပြောကောင်းတဲ့သူမျိုးကိုကိုကိုယုံကြည်ရဲ့ငါဒီ scholarship committee ကိုငါစကားရင်းနဲ့ပဲဆွဲဆောင်မယ်ဆိုရင်တော့ဒီလိုပဲအမလိုမျိုးပဲရိုးရှင်းလုပ်ရရဲ့ဒါမှမဟုတ်ကိုက creative ကောင်းတယ် creativity ကောင်းတယ်ပြီးလို့ရှိရင် creative ဖြစ်တယ် video edit လည်း join တယ်ကိုဘာညာတာက idea စမ်းစမ်းလေးရှိရဲ့ဆိုလို့ရှိရင်လည်းလုပ်လို့ရတယ်ဒါပေမဲ့အရန်အတက်ဟိုအထုံတော့တက်လို့မရဘူးပေါ့နော်နည်းနည်းရှင်းရှင်းလေးလေးတော့ဖြစ်ဖို့လိုရတယ်ဒါလို့ဆိုတော့ဒါဒီ academic video ဖြစ်တယ်တာမန်ကို video edit နေရဲ့ video မဟုတ်အဲ့တော့ academic ဆန်ဖို့လည်းလိုအပ်တယ်ဆိုတော့အဲ့ဒါလေးတစ်ချက်ရှိပါမယ်ဆိုတော့ဒါအမရဲ့ personal suggestions တွေပေါ့နော်ဆိုတော့ဒါကတော့အမတိုင်းတွင်နဲ့ပတ်သက်ပြီးအမတီးတလောက် sharing လုပ်ပေးရပါတော့เนาะဆိုတော့ဒါ contact လုပ်ချင်တဲ့ဆိုရင်ဒါ Facebook ကတော့ကူကူပေါ့เนาะ email ကတော့ဒါ 43@gmail.com ပေါ့เนาะဆိုတော့အမတက်နိုင်တလောက်တော့အမအကူညီပေးမယ်ဆိုတော့အာ contact လုပ်ချင်ဒီကနေ contact လုပ်လို့ရတယ်ဆိုတော့အာ Juan နေပေါ့เนาะဒီကတော့ Juan နေဆိုတော့ mail လို့ရပါပြီဆိုတော့အမခုနကအခုရှင်းသွားတဲ့အထက်မှာပေါ့เนาะအာမသိရမျိုးဒါမှမဟုတ်တခြား extra အနေနဲ့ mail ချင်တာမျိုးရှိလို့ရှိရင် mail လို့ရပါပြီဟုတ်ဟုတ်အမဟိုပါလေအမစောနာဟိုပါတင်းလေးတက်ခဲ့ဆိုညီမလေးအဲ့ဟိုပါ international development ကိုရှောက်မှာမဟုတ်လို့ဘာတင်းတန်းလေးတက်ခဲ့ရလဲမသိအော်ဆိုတော့အမကိုတစ်ချက်အဲ့ဟာအတွက်ကကြတော့လေဟိုပါဒီ personal ကနေတစ်ချက်မေးလိုက်တာပို့ပြီးတော့အဆင်ပြေမှာဆိုတော့ညီမလေးကိုအဲ့ဒီကနေပဲပို့လိုက်မယ်ပေါ့နော်ခဏလေးဘာလို့ဆိုတော့အဲ့ဒါကြတော့ publicly ပြောလို့ရှိရင်တိတ်အဆင်မပြေလို့ပေါ့နော်ဆိုတော့အဆင်မပြေလို့ဖြစ်တဲ့တကြအမကြီးတိုင်းပဲပြောလိုက်မယ်ဆိုတော့ okay linear intro နော်အမဒီကနေပို့လိုက်နောက်ဟိုလေနောက်ပြီးတော့အဲ့လိုမျိုး Okay so အဲ့မှာအမတက်ခဲ့ရပါတော့เนาะဆိုတော့ဒီ Facebook မှာ share ကြည့်လို့ရပါတယ်ဟုတ်ဟုတ်ကဲ့ဟိုလေ volunteer experience ကြတော့ဘလို့ organization မျိုးနဲ့အဲ့လိုမျိုး join တင်တယ်ညီမလေးအဲ့ဒီ meeting ပဲရှောက်မှာဆို
blue organization ไม่ได้ join ตัวเนี่ยสุดาแท้ที่ก็รอยามาลีก็ทีมเจ้าช่างเวสุลูชินทีมเจ้าเนี่ยปัตตานีหาวชาวบ้านเนาะอามา organization ว่า specifically mention ชินามีว่าไม่ใช่บ้านเนาะที่ก็รอ IRD เนี่ยปัตตานีอ่ะ organization เนี่ยลุ้มชินี่อ่ะไม่พอบุกว่าดูเนี่ยอามาสุลูชิน women rights ก็อามากับ womenว่า empowerment ปากกาลากว่าเปรียบมาสู่ gender equality ก็พอสังบีอ่ะ inclusive community ก็พอสังเจเนตุถ้าดีอามาย intention อามาย main goal อามาเวียบินเลยดีฮะปากกูไปต่อมาสอไอ้สออามาดีมีแต่มี empowerment บ่เนาะดีตูมามาเลิกได้เปลี่ยนติชาอามาโหติชาโห19เนี่ย19เนี่ยเราเนี่ยอามา volunteer ลงลาพี่แต่จังไอ้หายได้ชื่อเลยบ่เนาะสออดิก็တော့สอไอ้รูปอยู่ organization specifically mention ลงขึ้นน่ะเราไม่ใช่อูดิก็တော့ကိုဒီ community development ကိုလုပ်နေတူကြရမယ်အဲ့ဒါမှာကိုယ့်ရဲ့ human ချက်ကပါလေအဲ့ human ချက်နဲ့ align လုပ်ပြီးတော့သွားပါတော့เนาะဟုတ်ပါလေနောက်ဆုံးမိကုန်းကဟိုဟာအဲ့လိုမျိုး major choice နှစ်ခုတင်ပေးရတယ်အဲ့လိုမျိုးကြားဘူးပေါ့เนาะဘယ်လိုမျိုး major choice နှစ်ခုတင်ပေးရလဲအော်ဟုတ် major နှစ်ခုရွေးပေးနှစ်ခုရွေးပေးရတယ်ဆိုတာ first choice နဲ့ second choice ပေါ့เนาะအမဒီ first try ကို rank နဲ့ပဲထားတာ second choice ကကြာ CMU အဲ့ SSSD ပေါ့เนาะ social science and မိသွား SSC နဲ့ပဲပါလဲမသိဘူးဆိုတော့ SSSD တော့မှတ်မိရပါတော့ဆိုတော့အဲ့ဒီဟာကိုအမရွှေ့လိုက်တယ်ဆိုတော့ကိုရွေးချင်တာရွှေ့လို့ရပါတယ်သို့တော်ညာ first choice နဲ့ရသွားတာပဲများတယ် second choice နဲ့တိတ်ဆင်မပြေဘူး interview ရဲ့အချိန်မှာဟိုဟာဒီ first choice university က admission letter ရနေလို့ရှိရင်တိတ်ပြီးတော့သူတို့တက်ဆင်မပြေဘူးပေါ့နော်အဲ့တော့ဘာလို့လဲဆိုတော့အကုန်လုံးကရနေအချိန်မှာကိုကအကုန် perfect well probable ဖြစ်နေလို့ရတယ်ကွာဟုတ်ကျေးဇူးပါမဟုတ်ကျေးဇူးတင်ပါတယ်ဟုတ်ဟုတ်ဟုတ်ပါလေဒီ personal statement ကကြာတယ်ပြာဒီ conclusion ကကြာတယ် future plan ကိုရေးရမှာပေါ့နော်ပါလေအာဟုတ် future plans ကိုရေးရမှာဟုတ်ဟုတ်ပါလေဟဲ့ပါလေအကျန်းလေးပြပေးလို့ရတယ်မြမကြီးရေးတော့ဒါအမကိုဒီပြစ်စင်မှာလာပြလို့ရတာမြမကြီးရေးတော့ရေးပြီးတော့အဟဟုတ်ရေးပြီးလို့ရှိရင်တော့အမရှိကိုလာပြီးတော့ပြလို့ရရယ်ပေါ့နော်ဟုတ်ဟုတ်ပြီးရင်အမကို remind လေးလုပ်ပြီးတော့စစ်ပေးပါစစ်ပေးပါလို့မမေ့မေ့တော့မှမလို့အဲ့တော့စစ်ပေးပါလို့ပြောရင်တော့အမစစ်ပေးပါမယ်ဟုတ်အော်ဟုတ်အဲ့ဒါဆိုဒီမှာဒီ Facebook ကလာပို့လိုက်မယ်ပေါ့နော်ဟုတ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 ်ကဲ့ရှားတိကျနေကြတော့လေဟာဒီ future plan ကဒီ international relations and diplomacy ကမှဒီ apply ဖြစ်လုပ်ခဲ့တယ်လေဒီ financial relations ရှိတာဒီအဲ့ submission လို့လည်းဆိုင်ရဥပမာ high inflation အဲ့လိုမျိုးဆိုင်ရအာဟုတ်မိကုန်းလေးတစ်ချက်ပြန်ပြီးလို့ရမှန်းပြီးတေချာမကြလို့ရနည်းနည်းအတန်လုံးနေလို့ရဟောဟုတ်ဒီညီမဒီ admin apprentice လုပ်ခဲ့တယ်လေအဲ့ experience ထည့်ရေးပြီးတော့ဒီ international relationship ရှိက high inflation နေတဲ့ဆိုင်ရမလားဟုတ်ဟုတ်အဲ့တော့အဲ့ရာတွေကိုထည့်ရေးလို့အဆင်ပြေတယ်မလားမဒီကိုယ့်ရဲ့ဟာလူဟုတ်ဆိုရရပေါ့နော်အဓိကကတော့ကိုယ့်ရဲ့ experience ကိုကိုယ့်ဘာသာကိုကြိုက်တယ်လို့ creative ဖြစ်ခွင့်ရှိရပြီးရင်ကိုယ် international relations နဲ့ဘယ်လိုမျိုး link လုပ်မလဲဆိုတာကိုယ့်ပုံမှန်မူတည်ရပေါ့နော်ဆိုအမ senior တယောက်ပေါ့နော် IRD တက်နေတဲ့ senior တယောက်ဆိုရင် तू က photographer ကွာ तू က photographer အဲ့ photographer နဲ့ IRD ဆိုဘယ်လိုချိန်ပါလဲဟုတ်တယ်မလားဒါပေမဲ့ तू ကဆွဲချိန်လိုက်တာပဲ तू ဆွဲချိန်တာဒီလော unique ဖြစ်တော့ तू ဒီပါတော့ရမယ်အဲ့တော့ရရပေါ့เนาะကိုယ့်ရဲ့ creative ဖြစ်မှုပဲကိုဘယ်လို link လုပ်မလဲအဲ့ပုံမှာပဲဘူးတည်ရပေါ့ဟုတ်ကဲ့ဟုတ်ဒီအော်ဟုတ်ဒီလည်းမင်းကုန်းနေပေါ်လာမှာဒီစစ်စုံမှာလာပြလို့ရမှာရှင်အာဟုတ်လာလာမင်းလို့ရရရှင်ဟုတ်โอเคဟုတ်ကျေးဇူးပါနော်ဟုတ်မဟုတ်ကျေးဇူးတင်ပါတယ်โอเคပါဟုတ်โอเคရှင်ဟုတ်ဟုတ်မေးချင်မေးလို့ရပါတယ်အဲ့မှာပုံတိုင်းမှာဟုတ်ဟုတ်ဟုတ်ဆိုတော့recommendation တခုအရင်နဲ့နောက်ဆုံးဆိုတော့ဆိုဘယ်ဘက်ကလဲဆိုတော့ကိုယ့်ရဲ့ work experience volunteer အမားရော volunteer လုပ်တဲ့ဘက်ကနေကြည့်ပါငါကိုက professionally working လုပ်နေရဆိုလို့ရှိရင်လည်းအဲ့ professional workplace ကနေပဲ recommendation letter ကိုတောင်းလို့ရရပေါ့နော်အဓိကတော့ academic ဘက်ကတစ်ဆောင်ဖြစ်ရမယ်တာမန်ဘက်ကတစ်ခါတစ်ယောက်ဖြစ်ရမယ်ပေါ့နော်တာမန်ဘက်ကကျတော့ volunteering ဘက်ကဆိုတော့အဆင်ပြေဆုံးပေါ့နော်အကမ်းမို့အဲ့လေညီမဘက်ကဆုံးတော့အော်အကမ်းမို့ရိုက်ပို့တာကြတော့ကွာ၃ပုံရိုက်ပို့ရမယ်၃ပုံရိုက်တာဆိုတော့အမဒီအမဟိုအိတ်ပြီးတော့စာလုပ်တဲ့အခန်းရယ်ပြီးတော့အမအိမ်ရယ် living room ရယ်ပြီးတော့အမအိမ်ကိုဒီလုံးဝလမ်းပေါ်ကနေထွက်ပြီးခြံစည်းရိုးပါအပါအိမ်တစ်လုံးပါရဲ့အိမ်တစ်လုံးလုံးပါရဲ့ပုံရယ်ကိုရိုက်ပို့ပေးလိုက်တယ်ပေါ့နော်အမ်ဘယ်စံဘယ်ကြီးကြလဲဘယ်ဝက်ဘ်ဆိုက်ကြီးကြလဲဆိုတော့အစေးအတွက်ကကြတော့
โอ้โหซัมเปิลเว็บไซต์ที่อาจารย์พัฒน์ลงเลยได้ป่ะเนาะที่ก็ scholarship essay sample ဆိုပြီးတော့ဒီတချို့တော့ဖိုင်ပါဖတ်လို့ရတယ်ဒါပေမဲ့အဲ့အရာကြီးဒီရရင်ကောင်းတာမျိုးတိတ်မတွေ့ရဘူးပေါ့နော်အဲတိတ်မတွေ့ရဖြစ်တဲ့ကြောင့်ဟိုကို့ဘာသာကိုပဲတစ်ချက်သူတို့ဟာတွေကိုလည်းဖတ်မယ်ဖတ်တာတွေကကောင်းတဲ့ဟာမျိုးလေးကိုဟိုအတူယူမယ်ပေါ့နော်အတူယူပြီးတော့ကို့စီမှာပြန်ပြီးတော့သုံးမယ်ဒါပေမဲ့ essay ဒီဒီကတော့ကိုဘလောက် unique ဖြစ်လဲဆိုတာကို portray လုပ်တာဖြစ်တဲ့အတွက်ကြောင့်ကိုရဲ့ future plans တွေကိုရဲ့ passion တွေကိုရဲ့ human jet တွေကိုပဲအဓိကခေါ်နိုင်လို့ရှိရင်ရရပေါ့เนาะဆိုတော့ academically ကကြတော့ဒါကိုဥပမာဆိုရင်ကိုစရာတရားရောက်နေ grammar တွေပြန် check တာမျိုးလုပ်လို့ရှိရင်တော့ရရအရင်ကြီး essay ကွာလမ်းပြန်ထွက် advanced level လုံးဝ vocab တွေက advanced vocabulary တွေသုံးစရာမလိုဘူးဒါပေမဲ့ဟို academic လုံးဝ formal ကြကြတော့ဖြစ်နေရမှာပေါ့เนาะဒါပေမဲ့အရင်ခက်ခဲနေကြမလို့အဲ့တော့အမအနေနဲ့ကတော့ဖတ်တော့ဖတ်ခဲ့တယ်မဖတ်ဘူးမဟုတ်ဘူးဒီတချို့ Google က sample ရိုးဒါပေမဲ့အရင်ကြီးသဘောကျခဲ့တဲ့ website ရေလို့မရှိခဲ့ဘူးပေါ့နော်အရင်ကြီးသဘောကျခဲ့တဲ့နေရာရေလို့မရှိဘူးဆိုတော့ဒါရက Google ကပဲဖြစ်နေရဖြစ်တဲ့ကြောင့်လူတိုင်းတော်တော်များများဒါကို access လုပ်နိုင်တယ်လေဟုတ်တယ်မလားလူတိုင်းကလုပ်နိုင်တယ်ဖြစ်တဲ့ကြောင့်လူတိုင်းဒီ idea ကိုရှိနေနိုင်တယ်အဲ့တော့ကိုယ့်ဘာသာကိုပဲကိုယ့်ရဲ့ uniqueness ကိုရှာပေါ့နော်โอเคอ๋อฮู้สมิธฮู้ฮู้อ๋อฮู้สมิธยามาตะคุเมชินาญิมากะดิจิมายูนิเวอร์ซิตี้มาดิโซเชียลไซเอนซ์เนี่ยโซเชียลไซเอนซ์ sorry จ๋าละไม่ติดฮู้ฮู้จ๋าอ๋อฮู้ sustainable development ကို shop ชินาวันอะดิ joint trying ชินะได้แม้ยามาเยวอลันเทียร์อ่ะลูกกะดิเมเจอร์เนี่ยตึกပြီးတော့related ไม่ဖြစ်ဘူးလို့တင်နေပေါ့အဲ့ဒါကိုရောထက်လို့ရတယ်ညီမကဒီအရင်တော့ကဆို teaching volunteer အနေနဲ့လုပ်ခဲ့ရဆိုတော့အဲ့ဒီ major နဲ့မသက်ဆိုင်တဲ့ဒီ volunteer လုပ်ပြီးရောထက်လို့ရလားပေါ့ဟုတ် teaching နဲ့ volunteer လုပ်ခဲ့ရဆိုရင် SSLD နဲ့ guide တာပေါ့ဘာလဲဆိုတော့ sustainable development goals number 4က quality education လေဆိုတော့ quality education နဲ့ဆိုင်လိုက်လို့ရှင်ရသွားပြီဟယ်လိုကြားလားမသိဘူးอ๋อโฮสจ่ายอะไรရှင်ဟုတ်โหไลน์ก็ติดအဆင်မပြေလို့ဗီဒီယိုပစ်လိုက်တာဟုတ်ဟုတ်ဆိုတော့ဆက်ဆက်တယ်ပေါ့เนาะတီချင်ကဆက်ဆက်တယ်အဓိကကိုဘယ်လိုဆက်မလဲဆိုတာပဲလိုအပ်တယ်ပေါ့เนาะအမပါဒီဆောင်းရတွေကဒီကွန်မန်တာကိုပါပြီးတော့ဟောက်တယ်ဗျာဘယ်လိုမျိုးကိုမျိုးရင်းပြီးတော့ဆက်တာမသိအမလည်းမရဘူးပေါ့เนาะမဟုတ်အမလည်းမသိရအမအဲ့ဟာကြီးကိုတခါမှမမြင်ဘူးအမဘဝမှာအမတီးခဲ့တာကအမအဲ့ဒီ interview ရဖြည့်ပြီးတော့ကွာအဲ့လိုအကိုနဲ့ interview ပြီးရတဲ့သူတယောက်နဲ့ connect မိပါတော့အဲ့တယောက်ကနေပြီးအမောက်လာပြောရဲ။ तू ကကျတော့သူ့ recommender နဲ့အရင်ရင်းနေရအမကကျတော့အရင်မရင်းနေကွာပြောမယ်ဆရာအကြောင်းသား relations ပဲရှိရာတုံးလာပဲတက်ခဲ့ရဆိုတော့ तू ကသူ့ recommender နဲ့အရင်ရင်းကျသူ့ recommender သူ့လာပြောဟဲ့ငါ့ကိုဒီလိုလာမေးရဆိုပြောအဲ့တော့အမကလည်းသွားပြီးတော့အမကလည်းမသိဘူးအဲ့ဒီဟာမျိုး process ရဆိုတော့ဘယ်တီမြားမှတခါမပြောဘူးကွာမပြောဘူးဆိုတော့ပြဿနာတက်နေအောင်ပြဿနာတက်တော့အမလည်းအေးဆေးပဲနေတာအဲ့ဒါနဲ့အမไอ้เดียวก็อ้าวหลาไปแห่แหละrecommender ကို connect တယ်ပြောရဲ contact တယ်ပြောရဲ new recommender သွားမိကြုံဆိုအဲ့ညီမတစ်ချက်လောက်စစ်ပေးလို့ရမလားပေါ့အဲ့နဲ့တကယ်ပို့ထားရဲဆိုပို့ထားရဲဆိုအဲ့ recommender အမကိုဘာမှမပြဘူးဘာလို့ဆိုတော့တရားအမကို recommend လုပ်ပေးရဲသူဒီလုံးဝဟို academically ethics ရှိရာဖြစ်တဲ့အတွက်ကြောင့်ဒါဒီတောင်းသားတွေကိုမသိစေချင်ဘူးဒီrecommender ပဲသိစေချင်တဲ့အရာဖြစ်တဲ့အမကိုတခါမပြခဲ့ဘူးသူသိချင်တဲ့အကြောင်းအရာတွေကိုအမစီရပဲပြီးသွားတယ်အဲ့တော့အမဒီဘာတွေမေးလဲဆိုတာအမမသိဘူးပေါ့နော်အမကျင်းနေတာကတော့ပိုပြီး specific ဖြစ်တဲ့အကြောင်းအရာကြီးပေါ့ဟုတ်အမဟောလေဟာဟို IS မဟုတ်ဘဲနဲ့လေ English ဟို proficiency တက်ကလေအဲ့ဒါကဟို British Council က certificate ပေးလိုက်တယ်ဆိုပြောရင်ပေါ့မအဲ့ဒါကလေ USD နဲ့ဝယ်ထားတဲ့ဂျိုဂျိုပဲဒီတိုင်းအမြဲဖြစ်နေတဲ့ PC ကလေ application ရဖြစ်ရဲ့ certificate ကိုပြောရတာဆိုတော့ပြောရမယ်ဆိုရင် Rancid Shop ကကြတော့ USD နဲ့ဝယ်ထားတဲ့ certificate လိုအပ်တယ်ပေါ့နော်အဲဒါပေမဲ့ China တွင်းရပြီလို့ရှိရင်ဘယ်လိုအပ်တော့ China တွင်းရကြောင်းသားဆိုသူက automatically ဟိုကပေးရပေါ့နော် pass ပေးရ English test ကိုအမကတော့ပေးလိုက်တယ်အမက USD နဲ့ဝယ်ထားတဲ့ certificate ရှိရဒါပေမဲ့အမ USD နဲ့ဝယ်ပေးထားဟုတ်ဘူးအဲ့တစ်ချိန်တော့ကွာအဲ့ free code တွေရတယ်အဲ့ဒီ certificate free download လို့ဆိုတော့အဲ့ထည့်ကကုတ်ထည့်လိုက်ပြီးတော့အဲ့ထည့်က certificate ရထားပေါ့နော်ဒါပေမဲ့ certificate USD နဲ့လုတ်ထားတဲ့ certificate လိုအပ်တယ်ပေါ့လို့ဟုတ်ပါလိမ့်မယ်။အဲ့ဒီအကောင့်ဆက်တာမပြည့်ဘူးအများကြီးပဲဆက်လိုက်။အော်ဟုတ်။ max set ထားရပုံလေးနဲ့။ University of Yangon ဆိုတာလေ
University ย่อยังกว่ายังน่าจะได้แค่ยาวเนาะเปลี่ยนเพี้ยแล้วพี่เจ so เดชับอยากขนาดนี้เนาะเดชับอยากไปไหม stop sharing ก็ลงไลน์ไหม so อีเมลอันนี้คอนแทคไว้ยาวเนาะโอเค so เดชับตัวมีกูสามีอย่างเนาะมาหัวเลยหัวพัฒนาเอซีวันนี้มาดีมาอายันเนี่ยดู graduate พี่บิดาสูเลยพัฒนาเอซีเนี่ยอารมณ์ second year รู้ไปเทียมา graduate พี่บิดาดูเทียดินละตัวไปฉลาดไปอ่ะสูไม่ยากมาพัฒนาโกยากไปได้สูสูอินดี scholarship ก็ชอบคุ้มชีว eligible ไม่พี่ดาวป่ะเนาะอ๋อโอเคโอเคปาลูพัฒนาได้ไปดาวพัฒนาไปเรียนชอบชอบมาสายชอบอยากดิโอ้ดีมาโอ้ว่าพี่บิดาโอ้ไม่ติดไม่ใจดีมาเต้นเนี่ยเขาดีมีเจ้าเสวยซาบิเม่ดีอ่ะเต็มใจเต็มสั่งมือชิวเพียงเนี่ยอ๋อสอไอ้ลูกอ่ะไม่ชอบวะเนาะไอ้ลูกบัชลาหน้าแท้กว่าไม่ชอบวะเนาะลูกว่าบัชลายากถ้าลูกไม่ชอบอ่ะสมาหัวลิดีอะกูดีมาปีให้ไม่จำพูดเป็นเนี่ยช้าไม่จำไปทับีเช่าเนี่ยอย่างนั้นดิไม่ชอบบัชลายากบิดาสมัยยากอ๋อโอเคโอเคโอเคอ่ะดีเก่าหมดเนาะเขาตื่นมาถ้าคุปูอะไรเนาะโอเคโอเคมาโอเคดีมาโอ้ยูนิเวอร์ซิตี้เจนเนียงเจนเลนส่วนยาวอะไรส่วนยาวพี่ว่าไม่ส่วนเนาะตัวยูนิเวอร์ซิตี้มันแต่เด็กตัวเดียวโบบี้prefer ลูกเด็กลูกเทนเนอร์ปอนะบาลูเลยส์อ่ะ education access ไม่ยากเลยตัวmarginalized data ကeducation ကိုဆက်ပြီး continue မလုပ်နိုင်တဲ့သူတွေသူတို့ဒီပေးရ continue ဒီနိုင်ငံမှာဆက်လုပ်နေတဲ့သူဆိုလို့ရှိရင်တော့ဘာလို့ပေးရမှာပဲအဓိကကသူတို့ကကိုယ့်ရဲ့ education ကိုဆက်ပြီးတော့မလုပ်နိုင်တော့တဲ့သူမျိုးပေးရပါတော့ဟုတ်ဟုတ်ပါဟုတ်ကဲ့ဟုတ်ဟုတ်ကြားလားမသိဘူးဟုတ်ကြားရရှင်ဟုတ်ဥစ္စာလေးပြောတော့တာရရှင်ဟိုညီမကခုနကပြောတာ volunteer experience ဆိုတာလေအကယ်၍ညီမတို့အဲ့လိုမျိုးပါတင်တဲ့တစ်ခုခုကိုจองตัดนี่เหรอวะจองมาเอาเลยจอยนี่เหรอ volunteer experience ไม่ရှိဘူးဆိုနေရောအဲ့ဒါ experience ကအဲ့လိုမျိုးဖြစ်မနေဘူးလားတော့မဖြစ်မနေဆိုတာတက်กว่าအမခုနကပြောသလိုပဲကိုเนี่ยအရင်ချင်းတူတဲ့သူတွေရှောက်နေရဲ့ခြားထဲမှာကိုကတခုတောင်ပြက်လက်နေပြီဆိုလို့ရှင်ကိုကရနိုင်တဲ့ opportunity တွေ chance တွေနဲ့သွားလိုက်မယ်ပေါ့เนาะဆိုတော့မရဘူးလို့ပြောတာမဟုတ်ဘူးဒါပေမဲ့ကိုရနိုင်တဲ့အခွင့်အလမ်းတွေနဲ့သွားမယ်လို့ပြောတာပေါ့ဟုတ်အစရလေညီမရှောက်ချင်တယ်ကကြတော့ခုနက social science ဘာလို့ဒီဒါဥစားနဲ့ပတ်သက်တာပဲတွေ့တယ်။ညီမကဒီ child psychology နဲ့ရှောက်ချင်တာဆိုတော့လေဒီမူဂျိုအဲ့ဒီဒီဟိုးတာနဲ့ pre school နဲ့ပတ်သက်တာဆိုလို့ဒီ ECCD ကဒီဟိုသင်တန်းတက်ဖို့ယုံမရှိရပေါ့တော့အဲ့သူကထပ်ဖြည့်ပြီးတော့ဘာရင်းထပ်ပြီးတော့တို့လေ့လာဖို့လိုတယ်ပေါ့နော်ဒီ child နဲ့ပတ်သက်တာကြတော့อ๋อ so child brain มา child psychology เนี่ยปัดตัดได้มีชาเลยหรือว่าไม่ใช่อยู่เยอะพี่ว่า psychology เนี่ยปัดตัดได้มีชาเลยตัวไม่ไปท่าอยู่เลยสอว่าโหญาติเลยจะเช็คดอมีชาเช็คลงปุ๊บเลยได้ป่ะเนาะสอว่าบาดีลีลาเลยสอว่ากูอ่ะเว้ย child psychology เนี่ยปัดตัดตามิโกส่วนเนาะอุ๊มาดี consultation เนี่ยปัดตัดได้ไอ้โหลမျိုးดี organization เนี่ยมา volunteer ตั้วหลุดตามิโกป่ะเนาะไอ้โหลပုံစံမျိုးဒါမှမဟုတ်ဒီ module ကလေးနေเนี่ยปัดตัดစိတ်ဝင်စားเลยสอมูโจเจ้ามา volunteer หลุดตามิကလေးတွေစတင်ไปอ่ะမျိုးไอ้โหลမျိုးလေးလောက်ထားလို့ရရဲ့ป่ะเนาะဒါပေမဲ့ child brain ဒီ psychology ကိုကြီးနဲ့ပတ်သက်တာရော child psychology နဲ့ပတ်သက်တာရောအဲ့လိုမိချာမျိုးတော့မပေးထားဘူးပေါ့နော်ဟုတ် thank you ဟုတ်ကျေးဇူးတင်ပါတယ်မမင်္ဂလာပါဟုတ်ပါမေးချင်တာဟုတ်မင်္ဂလာပါညီမကဥမာဒီ children မှာပေးတဲ့ score ဒီ major တွေက specific ဖြစ်တယ်ပေါ့နော်ဥမာညီမတက်ချင်တာကြတော့ဒီတိမမပါနေဘူးဥမာ political science ကိုတက်ချင်တယ်ဆိုရင်ညီမကဥမာတမဆက်ကိုချက်လိုက်ရတယ်ပေါ့နော်အဲ့ဒီကနေလဲ acceptance letter ရထားတယ်ဒါပေမဲ့ financial league ကတွားပြီးတော့မတက်နိုင်တဲ့အခါကျတော့ children ဘက်ကိုတော့ပြီး email ပို့ပြီးပဲဖြစ်ဖြစ်လေလို့တော့အခုညီလေးရောလုတ်ပေးလို့ရမလားပေါ့နော်ဒီဟာကို accept လုတ်ပေးလို့ရမလားဆိုပြီးတော့မေးလို့ရမလားအဲ့လိုမျိုးအခြေအနေလေးတွေရှေ့မှာရှိခဲ့ဘူးလားပေါ့နော်ဟုတ်ဆိုတော့လုတ်တာတော့လုတ်ကြည့်ပေါ့နော်လုတ်ကြည့်ရအောင်မမအောင်ဒါပေမဲ့ရှေ့မှာတော့အမသိတလို့ဆိုလို့ရှိရင်တော့အဲ့လိုမျိုးတော့မရှိဘူးလေသူတို့ခုနကကွာသူတို့နဲ့ဥမာဆိုအမရရန်စင်နဲ့ဆိုသူက MOU ထိုးထားရကွာ MOU ထိုးထားတဲ့အတွက်ကြောင့်50% scholarship ဒီကျောင်းဝပြီး50% scholarship အမရကအော်တိုရပြီးသားကွာအဲ့တော့သူနဲ့ connection ရှိပြီးသား university ကိုပဲသူကတော့ပေးလေးရှိတယ်ဟုတ်ဒါဆိုရင်သူတမဆက်ကတချို့ major တွေကပေးထားရဆိုတော့နည်းနည်းသွားပြောတော့
ပြောကြည့်ဟုတ်ဟုတ်ပြောတော့ပြောကြည့်ကြည့်လိုက်ပါနော်ပြီးတော့ shut down လိုက်ပါဒီဥမာဆိုတက်မဆက်ဆိုဒီနှစ်ဆိုရင် global study လာမသိဘူးအဲ့ဒီဟာ GSS လာပါလားမသိဘူးဆိုတော့အဲ့ major ဒီနှစ်မှာ chain တွေမှာထည့်လိုက်တာပါနော်အဲ့တော့ shut down လိုက်ပါဒီနှစ်ကို national major ဖတ်တိုးလိုက်ပါဆိုပြီးတော့ဟုတ်ကဲ့မကျူးတယ်ပါလေဟုတ်ကျူးတယ်မှာရယ်ဟုတ်ကဲ့တခုလုံးမင်းရှင်းလို့ရှင်ဟုတ်ကဲ့ရှင်ဟုတ်အခုအမတ်တက်နေတဲ့ Ramsey University မှာဆိုရင်အဲ့ International Relation နဲ့ Development မှာဆိုရင်ပေါ့နော်ဘယ်လို subject တွေသင်ရလဲဘယ်လိုသိချင်လဲဟုတ်ဟုတ်ဘယ်လို subject တွေသင်ရလဲဆိုတော့အများဆုံးအဖြစ်ကဒါ Ramsey University ကိုအနေနဲ့ promote လိုက်ပါအောင်မယ်ပေါ့နော်ဆိုတော့တော်တော်များများကြတော့ဒါ time မှာကြောင်းတက်မယ်လို့ထင်လုပ်နေသူဆိုလို့ရှင်ကွာ Ramsey ကအမှဆိုရင်မြန်မာကျောင်းသားအရင်များရယ်ဆိုပြီး bad review တွေတက်တာမျိုးကြီးမြင်တော့မြင်ပူလိုက်မယ်ပေါ့နော်အမကိုနဲ့လည်းဒီမလာခင်တော့ Ramsey မှာမတက်ချင်ခဲ့ဘူးပေါ့နော်ဘာလို့လဲဆိုတော့ bad review အရင်များရယ်ဆိုပြီးတော့ထင်ခဲ့တာဒါပေမဲ့အမတက်တဲ့ဒီ IRD ကတော့အမထင်ထားတဲ့အဲ့အမဘာမှမမျှော်လင့်ခဲ့ဘူးပေါ့နော်ဘာလို့ဆိုတော့ကိုဒီအိန္ဒိနာချင်းနိုင်ငံထိုင်းမှာသွားတက်မှာကွာဘယ်လိုမျိုး education system ကအရင်ကြီး advance ဖြစ်သွားမှာမဟုတ်ဘူးဒါတော့စိတ်ထဲတွင်ထားမယ်ထိုင်းမှာတက်ပြီးတော့ America ပညာရေးဘုတော့မျှော်လင့်လို့မရဘူးပေါ့နော်ဆိုတော့အမကပြီးတော့ Rensic က bad review တွေအရင်တက်တော့အမဒီမမျှော်လင့်ခဲ့ဘူးဒါပေမဲ့အမအခုတက်နေ RD ကြီးကဒီလုံးဝအဆင်ပြေရဲ့ဥမာ Thai agent တွေက English ကိုမပြောရမျိုးဘာမှလည်းမရှိဘူးသူတို့ဒီလည်း English လိုပဲသုံးတာအာဒီ classroom မှာလည်းဘာမှအဲ့လို miscommunication ဘာညာရှိရမျိုးမရှိဘူး international students တွေ connection လည်းရရပေါ့เนาะအဆင်ပြေတယ်ဆိုတော့ major အနေနဲ့ဆိုလို့ရှိရင်လည်းအမအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ तू အဆင်ပြေလို့ပြောရမယ်ဥမာဆိုရင်ရှင်ဟို curriculum တွေဒီ up to date ဖြစ်တယ်လို့ပြောရမယ်ဥမာဆိုအခုဆို Israel နဲ့ Palestine အကြောင်းဆိုလို့ရှိရင်ဒါဒီအလပိုင်းတွင်မှာမှာဒါလွန်ခဲ့တစ်ပတ်ကျော်လောက်ကမှဖြစ်ခဲ့တာကွာအဲ့ဆိုလို့ရှိရင်ကြာတာရင်းနှီးမှာ class ကဆိုလို့ရှိရင်အကြမ်းနေပြီးတော့အဲ့အကြောင်းမျိုး curriculum ထဲမှာထည့်ဆွဲလိုက်တာမျိုးရှိရပေါ့เนาะအဲ့လိုဆိုတော့အမတို့အနေနဲ့ဆိုလို့ရှိရင်ဒါ up to date ဖြစ်တယ်လို့ပြောလို့ရရပေါ့เนาะဥမာဆိုရင်ဒါဆိုရင်ဥမာအမတို့ဘာတွေသင်ရလဲပေါ့เนาะသင်ရတာဥမာဆို international organizations အကြောင်းတွေသင်ရတယ်ပေါ့เนาะဘာကြီးကတော့ non government organization တွေဖြစ်တယ်ဘာကြီးကတော့ဘာညာပေါ့เนาะဘသူတွေကတော့ state actors တွေပါပြီးရင်ဒီ international relations ဆိုင်ရှိတဲ့ theories တွေကိုသင်ရတယ်ပေါ့เนาะအဲ့ theories တွေကိုသုံးပြီးတော့ဥမာနိုင်ငံတွေဖြစ်နေရဆိုလို့ရှိရင်ဥမာဆိုထားပါတော့ဒီပါလဲချိုးပိုက်တယ်ဆိုလို့ရှိရင်သူဒီ liberalism ဟိုလက်ကင်ထားရဲဒါမှမဟုတ်အမဟိုဒီ North Korea တမရခင်ဂျွန်ဝမ်ဆိုလို့ရှိရင်တော့သူက realist ဖြစ်တယ်ဘာညာပေါ့နော်အဲ့လိုမျိုးတွေကိုအမတို့ကသင်ရပါတယ်ပေါ့နော်ဆိုတော့အမကတော့အခုမှ first semester တုံးတတာမှာနှစ်လကျော်ပဲရှိသေးတဲ့အတောင်းဒါဒီအမသင်သမားကိုပြန်ပြောပေးရတဲ့သဘောမျိုးပါ senior တွေဒီပို့ပြီးတော့ဟိုသိလိမ့်မယ်ပေါ့နော်ဒီ major နဲ့ပတ်သက်ပြီးရင်ကဒါအမသိတဲ့လောက်ကိုပြန် share လုပ်ပေးရပါဟုတ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကျေးဇူးတင်ပါတယ်อ๋อหึอมญาติตะคุมีจี้ฉินน่ะก็เลยดีดีกูก็ดีชายรินโหชอบโหลอเกลุปาตวาลูชื่อหิงอเกลุดีนิดตะเวลองเนี่ยกูก็อาจารย์มีๆจะเสร็จไปแล้วไม่ตัดนายบูดีอะอาจารย์กูก็แทรดตาโตเปลี่ยนฉินน่ะรู้สุยไอ้ดีชายรินเพคก็พันิชเมนต์อ๋อ sorry ไอ้โหลไปดาฤชื่อล่ะตะคุลุตาฤชื่อสุดอกก็สအဲ့တော့အမမဖြေချင်ဘူးလို့ပဲပြောရမလားပေါ့နော်ဆိုတော့ဒါကကျတော့အရင်ဟိုအတွင်းဘက်တော့ကြာသွားပြီလို့ပြောလို့ရရပေါ့နော်ဒါပေမဲ့ကိုဒီ commitment ကောင်းကောင်းတစ်ခုကိုပေးနိုင်မှာ scholarship ကိုရှောက်စေချင်တယ်ဘာလို့လဲဆိုတော့လူ800ကျော်ထဲမှာ20ကျော်ရွေးရတဲ့သူအဲ့800ကျော်ထဲမှာဒီ scholarship မှမရလို့ရှိရင်ဒီ education ကို continue မလုပ်နိုင်တဲ့သူတွေအများကြီးရှိရဲ့အဲ့တော့အဲ့လိုမျိုးလူတစ်ယောက်ရဲ့ opportunity ကိုယူပြီးကိုဒီအဲ့ opportunity ကိုလွှတ်ပစ်ခဲ့တော့မှာလားဆိုတော့အဓိကကတော့ဗောနော်ကိုဒီ scholarship ကိုရှောက်မယ်ဆိုလို့ရှိရင် commitment ကောင်းကောင်းတစ်ခုပေးနိုင်မှာတော့ရှောက်စေချင်တယ် punishment ရှိလားမရှိလားဆိုတော့ဒါ scholarship ရသွားလို့ရှိရင်သိနိုင်မယ်ပေါ့เนาะဆိုတာဒါကြတော့နည်းနည်း internally ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့် scholarship ရသွားလို့ရှိရင်တော့သူတို့ပြောပြပါလိမ့်မယ်ဘယ်လိုမျိုးပါ냐ရှိရှိရဲ့ဆိုတာတော့လေဟုတ် okay ဆိုတော့မေးခွန်းလေးရှိရင်မေးလို့ရတယ်เนาะဟုတ်ဒီကခုနကခုနကဟုတ်ညီမတခုမေးချင်တာကလေအဲ့ public health မှာပဲတခြားအဲ့လိုမျိုးဟိုခွဲထားတဲ့အဲ့လို subject တွေရှိသေးလားအဲ့ဒါသိချင်ဆို public health ကကြတော့ဒါအမတက်နေရ major တော့မဟုတ်ဘူးပေါ့နော်ဆိုတော့ math လုံးမှာတက်နေရဆိုတော့တခြား subject ခွဲထားရတာမခွဲထားတော့အမမတက်ဘူးပဲမသိဘူးပေါ့နော်ဆိုတော့ public health major ကြီးဒါ public health နဲ့ဆိုင်တဲ့ပုံစံမျိုးသင်သွားမှာပေါ့နော်ဟုတ်ဟာဟုတ် thank you ပါဟုတ်ကျေးဇူးတင်ပါတယ်မှပါလीမှ interview ခေါ်ရတာမှာဒီ telephone လေး
ဟုတ် interview ဖြစ်ရနေရမှာအဟုတ်ကဘယ် question ကြီးရဟုတ်အော်မေးခွန်းလေးမကြလိုက်လို့ရဟုတ်ဟုတ် interview ဖြစ်ရခါမှာဒီဘက်ကဘယ် question မျိုးမေးတာအော် question စီ the question စီကအဓိကအဖြစ်ကိုယ့်ရဲ့ essay တွေက question တွေကိုပြန်ပြီးတော့ clarify လုပ်တာမျိုးရှိတယ် question စီမတူဘူးရင်မတူရဲ့ဆိုတော့ဥမာအမားနဲ့အမားတငယ်ချင်းဆိုလို့ရှိရင်တော့အမားတငယ်ချင်းကိုနိုင်ငံရေးနဲ့ဆိုင်တဲ့ question တွေအများကြီးမေးသွားတယ်ပေါ့နော်အမားကိုနိုင်ငံရေးနဲ့ပတ်သက်တဲ့မေးခွန်းတစ်ခုမှမေးဘဲနဲ့အမားရဲ့ experience တွေကိုအခြေခံပြီးမေးသွားတယ်ပေါ့နော်အမားကဘာတွေလုပ်နေရလဲဘာတွေလုပ်ဖို့ရှိရလဲဘယ်လို experience တွေရှိရလဲအဲ့လိုဟာတွေပဲအမားကိုလုံးဝမေးသွားတာပေါ့နော်ဆိုတော့အဲ့တော့ questions တွေကကြတော့ essay ကိုအခြေခံပြီးလည်းမေးမိရဲ့ကိုယ့်ရဲ့ personal experience တွေကိုကြည့်ပြီးတော့လည်းမေးမိရဲ့ပေါ့နော်အဓိကကတော့တို့ဒီ candidates ကိုကြည့်ပြီး questions တွေကနည်းနည်းပြောင်းလဲရမျိုးရှိရဲ့အခြေခံမေးခွန်းတွေကတော့ဒီမေးကြဘာလို့လျှောက်တာလဲဒီကြောင်းကဘာလို့လျှောက်တာလဲအကြောင်းပြင်ဘာလို့ချင်တာလဲဒါကတော့ဒီသုံးခုကတော့အခြေခံမေးခွန်းပဲပေါ့နော်ဒါပေမဲ့မေးခွန်း interview ကကြတော့45မိနစ်လောက်ထိကြာဖြစ်တဲ့အတွက်ကြောင့်ဟိုတခြားမေးခွန်းတွေဒီ candidates ပေါ်မူတည်ပြီးတော့ပြောင်းလဲသွားရဲ့ပေါ့နော်โอเคมาเจอกันมาครับเจอกันมาโอเคมาโอเค recommendation letter จ้ะโอเค format ชื่อล่ะไม่ถึงจ้ะชัดมาทาย format ไม่ชื่อป่ะเนาะท้ายนี้มาชัดมาทาย format ก็ไม่ชื่อปูโกบาตากูต้องลงได้ป่ะเนาะโกบาตายีลงได้จ้ะครับวันนี้ซาลีตะเชลละปูทายอ่ะมาตะเชลละจิอ๋ออ๋อโซดอกอ่ะบัชเลอร์โปรแกรมนึกว่าได้ทันอ๋อสอดีเนี่ยมาโตไล่ได้เมเจอร์2คู่มา placement อ๋อดีโหอ่ะโหดี IELTS ต้องทายเลยสอเปลยจินน่ะล่ะอ๋อโซตรุต้องทายเลยဆိုလို့ရှင်เนาะလိုလိုပေါ့နော်ဒါပေမဲ့အမအခုတိုးလိုက်တဲ့အစ်စ်မေဂျာနှစ်ခုအကြောင်းတော့မသိဘူးပေါ့နော်ဆိုတော့အဲ့မေဂျာအဲ့ဒါအကြောင်းသိတယ်လို့ရှိရင်ဒီဖန်နဲ့ education ကိုသွားမေးလို့ရမယ်ထင်တယ် IELTS လိုလားမလိုလားဒီမေဂျာအစ်စ်နှစ်ခုအကြောင်းကိုကြတော့လေဟုတ်ဆိုတော့လမ်းကြုံလို့ပဲပြောလိုက်ပါမယ်ဆိုတော့လောစဲတော့အခုတော့အားအကြောင်းနေအများကြီးနဲ့တော့အလုပ်လုပ်နေပေါ့နော်ဆိုတော့ကျွန်တော်ဒီအစ်စ်ထွက်တဲ့မေဂျာနှစ်ခုရှိပါတယ်ဆိုတော့အဲ့ဒါလျှောက်ချင်တယ်ဆိုရင်တော့ဒီအခြေခံလိုအပ်တဲ့ဟာအပြင်အခုနပြောရတဲ့ British Council English Test ရဲ့ဒီ pay version တခုလုပ်မယ် IELTS မရှိလဲအဲဒီ pay version နဲ့လျှောက်လို့ရတယ်မဟုတ်ရင်အကြောင်းကလုပ်ပြီးတဲ့ဒီ English Test နဲ့လျှောက်လို့ရတယ်ဆိုတော့ပထမအကြောင်းကလုပ်ပြီးရတာပြီးပဲမဟုတ်ဘူးကိုကတစ်ခါလေးဖြည့်ပြီးတော့ပြန်လာရင်မရှိချင်တစ်ခါလေးလျှောက်ချင်တယ်ဆိုရင် junior ကိုအနည်းဆုံးနဲ့ junior ကိုနဲ့ sorry ဒီ British Council English Test ရှိဖို့လုပ်မယ်အဲ့တော့တခုကကျတော့နောက်တစ်ခုကကျွန်တော် IELTS ကို2ပဲနဲ့လျှောက်ပြရဆိုတော့အင်္ဂလိပ်စာမှာတော့ option အများကြီးရှိရဲ့ဆိုတော့အသေးစိတ်သိချင်တာတော့လျှောက်ချင်တာလို့ဆိုရတာပါပြောရပါတယ်ဆိုတော့တစ်ဆက်တည်းမှာအမကလည်းလည်းတော့ဒီလိုနဲ့လည်းသိချင်တာပါเนาะဆိုတော့လောလောဆယ်ဒီ time မှာအကြောင်းလာမတက်ခင်ရရောဆိုမြန်မာနိုင်ငံမှာကျောင်းတက်စေးမှာရောတော်တော်လေးဒီဒါပေမဲ့ competitive ဖြစ်တဲ့ U program ကို join ထားရလဲတွေ့ရတယ်ပေါ့နော်ဆိုတော့for example why silly လို့ Ahmed လို့ဆိုရင်တော်တော်လေးကြက်တယ်နဲ့ပါဆိုတော့ကျတော့အဲ့လိုမျိုးတွေရှောက်အဲ့လိုမျိုးတွေရှောက်နိုင်ဖို့ ਨੇ နောက်ပြီးတော့ကျတော့ဒီအဲ့လိုမျိုးတွေရှောက်နိုင်ဖို့အလုံးလုံးနိုင်ဖို့internationally တွေးခေါ်နိုင်ဖို့ပေါ့နော်ဆိုတော့ဘယ်လိုမျိုးအကြောင်းအရာအချက်လက်တွေအခုတွန်းအားပေးနေလဲဟိုဘယ်ဟာတွေကဆွဲဆောင်နေလဲပေါ့နော်ပုံမှန်ဆွေးနွေးရတော့လူတွေကတော့ရှောက်ဖြစ်မှာမဟုတ်လောက်ဘူးမဟုတ်ရင်လဲလို့စရာထက်တယ်မရှိဘူးเนาะဆိုတော့အခုဆိုရင်ဘယ်လိုမျိုးအချက်လက်ကြီးอ่ะဒီ IR ဘိုင်းရောက်ဖို့ရောအဲ့လိုမျိုး program တွေရောက်ဖို့ရောစရာဆွဲဆောင်ကြည့်ပါလေโอเคဆိုတော့ဗောเนาะအဓိကတော့ပြောရမယ်ဆိုလို့ရှင်ဘယ်ဟာကစိတ်အားထက်တန်စီလဲဆိုလို့ရှင်အမကဒီ field stack ကိုရောက်လာတာအသက်18နှစ်ဗောเนาะအဓိကအသက်18နှစ်မှာအမ community development တက်ကိုရောက်လာတယ်ရောက်လာရဲ့အချိန်မှာအမ why မှာတက်နေရဲ့ major microbiology ကွာလုံးဝအခု IR တက်တဲ့ major နဲ့တခြားစီကွာတခြားစီဆိုအမဒီအဲ18နှစ်မှာအမဘာဖြစ်ရှင်နေမှာလဲမသိခဲ့ဘူးဒါပေမဲ့အမ community development sector ဘက်ကိုရောက်ပြီးတော့ volunteering နေလုပ်တယ်လုပ်တဲ့အခါမှာဆိုလို့ရှင်အမဒီအဲ့နေပေးရလူတွေနဲ့ချိတ်ဆက်လာတယ်ဆိုတော့အဲ့နေပေး
တရားလူတွေရဲ့ leadership skills တွေသူတို့ရှိမှရှိရပေါ့နော်တခြားဒီ soft skill တွေဒီအမအောင် inspire ဖြစ်ခဲ့ကွာဖြစ်ခဲ့တော့ okay သူတို့လိုဖြစ်အောင်တို့ဘယ်လိုလုပ်မလဲပေါ့နော်အမရေသူတို့အနေနဲ့အလုပ်လုပ်ရင်းနဲ့သူတို့ရဲ့တွေးခေါ်ပုံတွေကအမစီကိုကူးဆက်လာတယ်ကူးဆက်လာတဲ့အခါမှာသူအမဒီလည်း community develop လုပ်တဲ့အခါမှာအမဒီတသိတသိတာပါဝင်ကျင်လာတယ်အဲ့တော့အမသွားကျင်တဲ့ဘက်ကိုအမဒီသွားရယ်သွားဖို့ကကြတော့လေကို့အမအရေးချင်းတွေဖြစ်တင်းမှုလိုအပ်တယ်အဲ့တော့အရေးချင်းတွေဖြစ်တင်းပေးဖို့အကောင်းဆုံးနေရာဒီ youth program တွေပဲဘာလို့ဆိုတော့ youth program တွေမှာတွေ့ရတဲ့သူများဒီကိုယ်နဲ့ mindset ချင်းတူရယ် goals ချင်းတူရယ် ambitious နဲ့တူရယ်သူတို့တွေနဲ့ဒီနောက်တစ်ချိန်ကျလို့ရှိရင်လုံးမဲ့ goals တွေရလဲအတူတူဖြစ်တဲ့အတွက်ကြောင့်ဒီလိုလူငယ်တွေနဲ့ချိတ်ဆက်ပြောဆိုတာဒီကို့အတွက် personally development develop ဖြစ်တယ်ပေါ့နော်အဲ့လိုမျိုးပဲအဲ့လို program တွေမှာတွေ့ရတဲ့တကယ်ကြုံရရပေါ့နော် professional training တွေရဆိုလို့ရှိရင်ကို့ professionally develop ဖြစ်စေရယ်အဲ့တော့ဒီ program တွေကျန်လို့ရှိရင်အမကျင်းတရားကြတော့ကို့ဒီ personally develop ဖြစ်မယ် professionally develop ဖြစ်မယ်အဲ့ဒီ develop ဖြစ်လာတဲ့ skills တွေကိုလည်းကို့ရဲ့ develop ဖြစ်ချင်တယ်ပေါ့နော်ကို့ရဲ့ community sector ဘက်မှာကိုကပြန်ပြီးအသုံးချနိုင်တယ်လို့ခံစားရပေါ့နော်ဆိုတော့အဓိကကတော့အဲ့လိုအချက်တည်းကအမကို inspire ဖြစ်စေတာပေါ့နော်အဲ့တော့အမဒီလိုမျိုး program တွေကို join ဖြစ်တာပေါ့ဟုတ်โอเคครับพี่จะไปในที่นี้มาเลยสรุปว่ารอบถัดเมโกนี่ชินแหละสบายเลยอ่ะโอเคสรุปเมโกนี่ได้ชื่อดีล่ะไม่ดีป่าวfamily family income ကိုလေမဘယ်လိုပြောလဲမသိဘူးလေ family income တခြားပြရမှာလေဒီမှာ license ဟုတ်တယ်ဟာဒီညီမတို့ကြတော့အဖေရဲ့ fashion ပေါ်မှာပဲမူတည်နေရလေတင်းသားလုံးကအဲ့ဒါကြတော့ဒီအဲ့လိုပဲတခြားအဲ့ဒါပဲအများကြီးထူးလို့မရှိဘူးဒီတင်းသားတွေကဒီဖေရဲ့ဒီ fashion ပေါ်မှာပဲဆိုတော့အဲ့လိုပဲထိတ်ကြီးလေးရလားမသိဘူးအသေးစိတ်ကတော့ရေးရမှာပေါ့နော်ရေးရမှာပေါ့ဆိုတော့ဒီကကြတော့ရေးရဆိုတော့ဒီခေတ်ဒီခေတ်တော်ဖြစ်ကိုဒီနှစ်မှာကြတော့ဗီဒီယိုထဲမှာထည့်ပြောမှာပေါ့နော်ကိုယ့်ရဲ့ financial ကဘာလို့လိုအပ်တာလဲကိုယ့်မိသားစုအကြောင်းတစ်ချက်ဖြေပေးပေါ့နော်ဥမာကိုယ့်အိမ်မှာအလုပ်လုပ်နေတဲ့သူကဘယ်နှစ်ယောက်ရှိပြီးတော့အဲ့ဒီအလုပ်အဲ့ဒီရဲ့ဝင်ငွေကဘယ်လောက်မဲမို့လို့ကိုယ့်ဒီဘယ်လိုဒီနိုင်ငံခြားမှာ education ကို continue လုပ်ဖို့မရရလဲပေါ့နော်ဆိုတော့အဲ့လိုမျိုးလေးပြောပြလို့ရပါတယ်ဟုတ်ဟုတ်ကျေးဇူးပါဟုတ်ဟိုလေခုနပြောတဲ့ဟို place matter ကျောင်းရဲ့ place matter ဖြစ်ရဆိုတာလေဟို free ဖြစ်ရတာတော့မဟုတ်ရှင် free twin ပေးရတယ်ဆိုတော့အဲ့ဒါ final education ဘက်ကဖြေလိုက်ပါဟုတ်ကဲ့ပါဆိုတော့ကျွန်တော်ကျောင်းက test ကတော့သူက free လုပ်ပေးပါတယ်ဆိုတော့ဒီကိုကဒီတက်ဆိုင်က department တစ်ခုတော့ပြောရတယ်ပေါ့နော်ဆိုတော့ကိုနဲ့ shop ပြီးရင်တော့တခါလေကြည့်ရပြီဆိုတော့ကျွန်တော် task ကတော့လုံးဝ free ပဲဒါပေမဲ့ process ကြီးရှိရပါတော့ဆိုတော့သူကနေတော့ apply လုပ်ရမယ်နောက်တစ်ခုကကျတော့ deposit တွေတွင်ရမယ်ပြီးတော့ deposit တွင်ပြီးမှ visa နဲ့ english ဟိုဆက်သွားရမှာเนาะဆိုတော့ကျတော့အရင်ဆုံးတော့ကိုကတက်မလားသိချဖို့လိုရယ်ဆိုတော့တက်မလားသိချပြီဆိုရင်တော့ဒါ visa နဲ့ဒီ english place one ကိုဆက်သွားလို့ရပါပြီဆိုတော့ကျတော့ task ပေါ်ကတော့ထည့်ပေါင်းတာချင်းမရှိပါဘူးဆိုတော့တော်တော်များများ university ဆိုရင်တော့ task ပေါ်တော့ရှိပါတယ်อ่ะพี่รอออนไลน์มั้ยพี่อ่ะตัวเราจะรอออนไลน์อ่ะครับคือตัวตัวZoom เนี่ยอะลาดูเนี่ยWebEx ဆိုတဲ့ application တစ်ခုသုံးပါတယ်ဆိုတော့ออนไลน์ก็ဖြည့်လို့ရပါတယ်ဆိုတော့ဥပမာလို့เนาะ internet line နည်းနည်းလေးပြင်ဆင်ထားဖို့လိုပါမယ်โอเคอ่ะဆိုရင်မေးခွန်းလေးတွေရှိသေးလားမသိဘူးโอเคဟုတ်ဟုတ်ကြားရတော့တယ်နော်ဟုတ်ကြားရတယ်ရှင်ဟုတ်ဟိုအရင်ဆုံးဒီ Children's Scholarship ကိုဆောက်လို့ဆိုရင်ညီမတို့ဘက်ကပို့တဲ့ချင်တဲ့တက်တူအရင်ဆုံးသွားပြီးရှောက်ထိုင်ပို့ပြီးတော့သင်ချာအဲ့လိုမျိုးလာဟုတ်ဆိုအမကတော့အဲ့လိုမျိုးလို့ပို့အားပေးရပေါ့နော် Quotation နဲ့ University က Acceptance Letter ရထားတာတော့ပို့ပြီးတော့ကောင်းပါရဲ့ဟုတ်ပါအဆုံးမှာဟောလေသူကပြောတာကတော့ဆန်ရအောင်ရမယ်တမမဟုတ်တက္ကသိုလ်ကတမလည်းပြရမယ်ပေါ့နော်ဆိုညီမတက္ကသိုလ်ကတမနဲ့ပြီးသားပြီဆိုတော့ဆိုတက္ကသိုလ်ကတမနဲ့ပြီးသားပြီဆိုတဲ့အကြောင်းကိုပဲပြောပြရမှာလားတမမဟုတ်ဆန်ရအောင်လက်မှတ်ပေါ်တခါလေးပြင်ပြရမယ်ဆန်ရအောင်လက်မှတ်ကတက္ကသိုလ် transcript တွေကအကုန်လုံးတင်ပြရမှာပေါ့နော်
โอเคสอดชามีกุลีดิอ๋อฮะว่าดีเรนซ์กันเลยดีฮเมะเจอร์ไทม์ก็ดีบริติชคอนซิลเย่ดีเอโฮแอปพลิเคชันก็ดีดอลลาร์เนี่ยเวไฮเซอร์ติฟิเคทอจงเหมือนละเอกงอจงเหมือนเลยสูตรละใช่อ่าฮะอากงตลอดมาๆจะเหมือนมาเลยฮะโอเคฮะเจอจะมาเองฮะจะจะมาน้องจะพูดเลยอันนั้นมันเป็นเซอร์ติฟิเคทก็ไม่ใช่เลยแต่แม่พูดว่าพีท้าเลยบอกว่าเซอร์ติฟิเคทก็ไม่อยากเจอเลยเนาะโลโลเลยอะไรแบบนี้ไม่ยากตัวอย่างมีว่าไม่ใช่อยู่ที่ไหนดอลลาร์ต้นบีโลชิงอะไรหรอยากอยู่ที่ไหนเราเอาก็ไม่ไหนน้องว่าทีวีอยากไปซื้อเดย์ซีเอ็มทรัดเดย์บอลก็มีเสียงอ่ะชัดเจนทว่าเด็ดที่ไหนกูพี่ไล่โลชิงกว่าโหดีเอามาเออยี่เบียตัวทั่วไปเลยพันธุ์ของชูเกว่าชิมประกาศเทรั่าวไปก็แล้วก็ไอ้ว่า British School application นั้นเขาไปในบอลนี่ได้อ๋อฉันนั้นว่า IELTS ติก็ดเปียอะแไลร้วส่วนใหญ่อ่ะไอ้ที่อ๋อมาเขามาว่าว่าอ๋อตัวเรา British จริงๆ Council แลก้็วแต่เอาไปดูเฟซสี่ห้าบนอ่ลาจะโดเรสก็ไอ้ห่าลักขันลามาลักขันลาเราอามามาติอยู่เยอันอันนี้ลูวม่ิาวเทจะสกาเรจะเสราติเนี่ยกูเขาชอบเชียงไม่ว่าชอ๋ออบเสร่วนสใหญ่ก็แล้วไปยูนิวชอบชนะเลยเนี่ยมาก็เอเชียแปซิฟิก International University Education Teacher Foundation เอเชียแปซิฟิกก็เราเป็นรูมิวเลยเราไม่ตีอยู่บ่เนาะทำไมโอ้โก้ยยูนิเวอร์ซิตี้เนี่ย requirement ของเบสเทสต์อะไรบ่เนาะเกมไม่ตีเช้าส่วนนี้ไอ้อากูย่าไล่เซอร์ติฟิเคตไม่ย่าดีสุดเลยย่าบ่เนาะงาดีเป็นรูเดสก์ก็คิดใช้ไอ้เดสก์ก็นู่นละขนาดส่วนเดียวเจ้าเนี่ยอีเมลกูยีไล่บ่เนาะเอาแบบที่ดีนะแล้วอ๋อก็จสะรุปล้อเสร็จแล้วนะมันนี่ตัวนี้อะไรนะอีพีเนี่ยมีกินคุยเล็กขึ้นได้ไหมเนาะสรุปว่าจะดีอีพีนั่นแหละพิมพ์มาหาไว้สรุปตัวก็เล็กขึ้นมาสรุปว่าจะยังส่งapply ลงมาไม่พอจะรอ general process ซี document ปุ๋ยอะไรตัดสรุปมาเนาะสรุปว่าจะรอล้อเสร็จชอบพารุยาไว้ปีรอก็ตัวคู่ไปเชียร์ตัวมาอายุติดาตัวสาวมีเอาสุดตัวคู่มีคู่รอเป็นยังไงตั้งมาถ่ายเช่นนั้นจองเนี่ยรอต้องมาทาเลยสวยสวยมากไปเชียร์สุดยอดชาวลุยาวายเกี่ยวกับคู่คู่อีพีนี้ปัตตาบีเอาไปเพื่อที่จะน่าเชื่อเนี่ยทำมีลุยาวายสุดยอดทุกวันเลยสนุกไปมาเนี่ยมาลาวุชิเมะสุดยอดเจอที่จะน่าเชื่อเนาะทำมีลุยาวายทุกคู่จ้าวมาวันนี้ถ้าไม่ชนะนี่ถือว่าว่าตัวมิวตัดยาตัดกระดูกตัดยาปีว่าพี่ว่าเซนเราว่าต้องเนี่ยดื่มพีทาร์มพอวันนั้นเซนพีทาร์มเนี่ยเนี่ยจะไว้ส่วนนี้เช่าลูกเซนพีบ้าดีเลยมั้งดีแต่ก็ตัวbachelor degree ไม่ยากไม่ใช่เช่าคนสิเยสเลยนะบรรณาคุณก็under 30 solution เช่าอย่างเงี้ยบ่เนาะสอดีแชทเทียมีกุญแจพิมพ์ได้ไหมบ่เนาะสอ achievement กางๆไม่ใช่ลูกสิเลยเพราะว่าไม่ผิดบ่เนาะสอ achievement กางๆไม่ใช่เลยกูดี active link กางๆใช้ไหนเนี่ยกูเอ future plan สิ unit พิมพ์ลูกสิได้บ่เนาะอธิการอามาดี achievement เจ้าอู้อะลุแทกไกลน่ะเลยสออธิการกูเนี่ยเอเจนต์ดูเลยดูเช่าเนี่ยผิดแต่เจ้ากูอ่ะเน้นๆเลยตัวแทกตายสอเอาปะเชิญลูก achievement เทไล่ได้เสร็จตัวမျိုးပဲแต่แม้ achievement ดิไม่ใช่ลูกเช่าลูกไม่เอาซะไม่เอากูดี essay โฟกัสหาลูกสิได้บ่เนาะหอบเอาอะไรมาคุยเราไม่เจอเนาะเอาว่าจ้องไปใช่ไหมชาชาโอเคอะไรไม่ได้มาสิอ๋อมากจ้าวใช้เรื่องแอปพลิเคชันมาอ่ามาแท็กเข้ามาไปเช่าเลยได้ป่ะเนาะเรนซิโกเช่าเลยได้เรนซิโกเช่าปีแล้วไอ้มาตัวว่าพาเลยจ้าวมาลาแท็กเข้าเนี่ยบรรทัดละหลุมมาเอาไปไหมสุดาไปเจอเลยได้ไหมอ๋อมาอ๋อมาอินเทอร์วิวเลยบาร์บี้เนาะไอ้ไม่ยาวงาโลนี่บีไปแล้วสัวไปสัวเช็คชิ้นเปียวเลยน้องนี่ยาได้น้องนี่ยังไม่รู้ป่ะเอาล่ะที่ไอ้สิเป็นไอ้เรนซิโกแอดมิชชั่นอ่ะจ้าวยังหล่วยป่ะเนาะแต่ว่าตะช้าเจ้านี่อ่ะจ้าวไม่เข้าปุ๊ดตัวที่ไทม์ไลน์เนี่ยพ่นน่ะติดแต่เจ้าอะห่าโอเคยูตะแชปิ้วจินเนี่ยป่ะเนาะ CMU รู้ป่ะรู้สึกว่าเรนซิโกไทม์ไลน์ไม่ใช่ป่ะเนาะเรนซิโกไทม์ไลน์ไม่ใช่ด่าเราไม่เข้าป่ะเนาะช่างต่อช่างอ่ะแม้แต่แม้ไอ้ลูกนี้ยังไม่ติ้งจับกูรู้ป่ะจ้าวอ๋อฮะฮะถ้าสุดที่ตัวชิ้นเปลี่ยนแชมป์อินาบิวไปเอาเพียร์ด้วยกันเรนซิโกเรนซิโกก็อามาอินเทอร์วิวไม่เพียวกว่าเนาะแต่ไม่เช่าได้ยังไหมอ๋อดีได้ดีดูดีแอดมิชชั่นอีเมลตัวไปปุ่ยยังไงวะนกุยเอ็ดด็อกคิวเมนต์สิ
ไม่เข้าบ่เนาะตัวไอ้ดิรันซี่ยูนิเวอร์ซิตี้เว็บไซต์มาสโลชันดีแอปพลิเคชันลิงก์ย้ายแอปพลิเคชันลิงก์เนี่ยวิ่งไปอ่ะรู้อ่ะแต่อินโฟเมชันนี่พิมพ์ไปเป็นรู้อ่ะแต่อะไรแบบสกอร์ดีดีอินเลสอ่ะเทสต์ดีบางอย่างตาก็ทรานสคริปต์ดีกองเทปไปอ่ะพิมพ์อะไรลูกชิ้นได้ไปบ่เนาะอะไรไปพิมพ์มาบ่เนาะอีเมลตัวปุ่ยยังไม่รู้บ่เนาะโอเคอ๋อเขาอีเมลปุ่ยยังไม่รู้เขาขอบคุณที่มาครับขอบคุณที่จะมาอามาหัวเลยเอซียังไปคุยเสียดูดีแล้วมั้งเดรู้เลยบ่เนาะบัลลูเลยสอเราง่ายอะไรพี่เดียวจะ introduction body conclusion เอาเท็ดเนี่ยบ่เนาะเอาอามาไปเลยจานเลยเอาจานเลย No, our education background so will be unimaramate then no ai juno ya ro ali aku ten ne awon ma di dan le pi lo me ho diploma da pi diploma pwe ya me so le ai diploma pi yo tu se shao le ya a diploma pi yin na shao lu ya le hop diploma ara paw ma phit bu jesus wa hop jesus de mai ถ้าอย่างนี้ apply เลยยากทีเนี้ยตัว questions จะคู่กันเนาะที่ชัดเทมาลูกถ้าอย่างนี้ apply เลยยากไม่รู้ทีเนี้ยอามาติชามดีอามาเนี่ยกู scholarship ยากให้กูว่าถ้ามาเนี่ยยังจะเนี่ยบ่เนาะแต่ดันแม้ตัว Chinese ยากให้บ่เนาะสรุปถ้าอย่างนี้ชอบเลยยากเลยรู้ว่าทีเนี้ยดีกว่ากูที่เมียนมาနိုင်ငံตาผิดจองตัดดีเปลี่ยนได้รู้ชินเนาะยากโอเคท่านเนี่ยจีดีทรีน่าเราอามาเราปูบีซิมปีเมลูเทนเนี่ยแต่แม่เซรั่งเอาท้ายสว่าอ๋อกูเข้มาเซรั่งเอาท้ายสุดน้องไม่ยากกันเนาะอามาเราคิดการเซรั่งเอาท้ายสุดน้องยากเลยไอ้เซรั่งเอาท้ายอยู่ไหมที่มาเรนเซดูบาร์ลูชาวเมืองสุดน้องยากเลยบ่เนาะแต่ใช้อยู่มีชาวเมืองสุดน้องจีดีเราดูอ่ะเด้ก็ดาเมดีเนี่ยมาเซรั่งเอาท้ายดีเนี่ยสาแต่ดีเข้มาเซรั่งเอาท้ายสุดลูชี่เนาะไม่ยากแล้วกูถึงนะเอาเลยสอดีเข้กับเซรั่งอามาเราเข้กับเซรั่งมาหูดอกสุดว่าดีตัวเราเส้นหน้าแดงดีเนี่ยตัวเนี่ยสุดတော့အမရကြီးဒီ trainer ပို့ပြီးတော့အဆင်ပြေမယ်လို့ထင်တယ်ပေါ့နော်ဒီ chat ထဲက questions တခုအဖြေများပါโอเคမိကုန်းလေးရှိသေးလားမသိဘူးโอเค shut that union acceptance letter deposit down လာရှင့် so dog က acceptance letter deposit မတောင်းဘူး rancid ကိုရှောင်ရင် free ရှောက်ခွင့်ရှိရပေါ့နော် rancid ကဘာမှပတ်စံပေးရမလို့ဘူးတိုးတော်ညာချင်းမိုင်ကိုရှောက်မယ်ပေါ့တို့ရယ်အဲ့ကြရင်နော်တို့ဒီ admission exam ရှိရပြီးရင် english စာ test မရှိဘူးဆိုလို့ရှင်လေတို့ IELTS တို့ဘာလို့ Duolingo တို့ဘာလို့တောင်းတာဖြစ်တဲ့အတွက်ကြောင့် english စာ test မရှိရင်တို့ရှိရ english စာဖြစ်လို့ဆိုလည်းပတ်စံပေးရတယ်အမက CMU ရှောက်ခုလာဆိုတော့တသိန်းကျော်လာမသိဘူးအမကတော့ပေးရတယ်ပေါ့နော်အဲ့ဒီ test ခုပေါ့so CMU ရဲ့ admission test နဲ့ပတ်သက်ပြီး SSST major ပေါ့နော်အဲ့ major နဲ့ပတ်သက်ပြီးတော့သိချင်တာရှိလို့ရှိရင်လည်းအမအောင်လာမိလို့ရရပေါ့နော်ပြီးရင်နောက်တစ်ခုအတိပေးချင်တာအဲ့ major ဒီ faculty scholarship ရှိပါတယ်ဆိုတော့faculty scholarship ကဘာလို့ဒါမှောင်ခို scholarship လို့ပြောရမှာပေါ့နော်ဆိုတော့တော်တော်များများသိမသိတာဘူးဘာလို့ဆိုတော့သူတို့ကိုယ်နိုင်ကလည်းမှောင်ခိုပဲပေးရပေါ့လို့ faculty scholarship ဆိုတာအဲ့ SSST ရဲ့ faculty ကပဲ scholarship ပေးရဘယ်သူတွေကိုပေးလဲဆိုလို့ရှိရင် admission test ပေါ့နော်အဲ့ entrance exam မှာအမှတ်အများဆုံးနှစ်ယောက်လားမသိအဲ့ဒါကိုသူတို့က email ပို့ပြီးတက်တက်ရှာကန်လန်းနေပေါ့နော်ငါတို့ scholarship ပေးမယ်ဆိုပြီးတော့အဲ့တော့ကိုဒီ CMU ရှောက်ဖို့ဒီမန်းချက်ထားတယ် scholarship လည်းလိုချင်နေဆိုလို့ရှိရင်အဲ့ scholarship လည်းရအောင်ရှောက်ကြည့်လို့ရတယ်ပေါ့နော်အဲ့တော့ admission exam မှာတော်ဖို့လိုပါ Okay house special အတွက်အဆင်မပြေဖြစ်နေလို့ပြအခုနေတဲ့ room ကိုပဲပြလို့ရမလားပြရဲအခုနေတဲ့ room ကိုပဲပြရမှာပေါ့နော်အခုကိုနေတဲ့ current living situation ဆိုတော့လေအခုနေတဲ့ room ကိုပဲပြရမှာထင်တယ်ဟုတ် Okay ဆိုတော့မိကုန်းလေးတွေရှိသေးလားမသိဘူးဟုတ်လေ
โอ้จีฮาร์วันนี้เราต้องใส่แต่ไม่จำเป็นมีชื่อเสียกว่าโอ้ไอ้เซเลอร์เซเลอร์ว่าเกรดเลเวลมีอะไรกว่าจีคู่เล่นชีนั่งเงียบอะไรที่มึงละเออจะชิ้นมันเก่าจอเลยจันนโรชุดเลียกว่าเอ็นยูจีเนสเจ้าเรียเช่าถ่ายอะไรที่พี่เอาออมเล่นมาดีเลยย้ายถ่ายสัวอะไรที่อะไรมีออมเล่นมาดีก็ต้องรู้ยากเออแล้วใช่หนูอยู่อีเมลปุ๊บจีอ่ะปุ๊บก็ไม่ได้เนาะอะม่าดีย่าละย่าไม่ย่าละคือว่าอะม่าโกไรไม่ส่งแผ่ดออกปะเนาะสอใช่หนูอยู่อีเมลปุ๊บแล้วมีจีไล่ดาปุ๊บไปเซ็นไปบาเลยครับโอเคครับเจอจูครับอ๋อตะคุณละไม่ฉะลงเนี่ยครับแล้วคุณน่ะกูเผื่อนะตะละเหมียวตรุเอลูเอ็นยูจีพักกะorganization to create scholarship ya hai so new sha lu ya lu so ro tu ro di scholar blo myo scholarship le so a ma ni ne tei cha ma ti u bo no a ro ma ya au lu be pyo a ma bo no tu ye ro ko di ho di eligibility tat mai cha a ya ko ga scholarship ko ta cha a phwe si man ta mya ga partially be phi fully be phi phi ya tha lu shi lu shin ma ya au lu pyo da phi de ta cha da mae ko a i scholarship ko long wa ton no blai me so lu shin ga ya ma ba โอเคแล้วถ้าคือว่าจนว่าตะกะโดไลค์นะละแล้วไปตัดภิโอโควิดเนี่ยไลค์จองๆမျိုးจะถอดได้ဆိုจน transcript ติอยู่ลูกเนี่ยเอ้ยยายอ่ะ so transcript แท้เสียไม่รู้တော့นะละไปตัดเองพี่ซาบมันมาไม่ผิดอ่ะไอ้ดอ transcript ก็ไม่ใช่อูเลยแต่แล้ว transcript ก็ไปแท้เลยยายเจ๊ซิบครับครับเจ๊ซิบจะมาเองอ่าสรุปว่าน้องซงมีคนทุกคู่ชินน้องซงมีคนทุกคู่นี่แหละไปเลยป่ะนี่ซงมีโดยอย่างโอเคสอมีคนเลยไม่ရှိတော့ဘူးတော့ယူဆပါတယ်ဘောเนาะအဲရှိလို့ရှိလို့ရှင်လဲအမကိုဒီ Facebook ကနေပဲဖြစ်ဖြစ် email ကနေပဲဖြစ်ဖြစ်အာဆက်တယ်ပြီးတော့ mail လို့ရပါတယ်ဆိုတော့အမတက်နိုင်တော့ဖြည့်ပေးမယ်ဘောเนาะဆိုတော့ဒီ scholarship ကလည်းဒီဇင်ဘာကျောက်လို့ရှင်ဖွင့်တော့မှာဖြစ်တဲ့အတွက်ကြောင့်ဒါရဲ့မှာတက်လာလောက်ချင်းရှိသေးရယ်ဘောเนาะတက်လာလောက်ချင်းရှိပြီးတော့အဲ့ဒါကိုတေချာလေးဟိုကလုတ်ပေးထားဘောเนาะတေချာလေးပြင်ဆင်ထားပေးပေါ့ဟုတ်แกเมโกเล่นี่ไม่ชื่อหรอกส่วนเนี่ยญาติอ๋อฟีดแบคฟอร์มนี่ปุ๊บไปถ่ายป่ะเนาะไอ้อันนี้แหละဖြည့်ไปပါဦးလို့ပြောကျွန်မရဲ့ဟုတ်ကဲ့ပါဟို guest speaker အမောလည်းကျေးဇူးများတင်ပါတယ်လို့တခြားလေးပြင်ဆင်ပေးထားပါဘောเนาะဟို recommender ကိုပြန် contact လုပ်တာပေါ့ဆိုညီမတို့လည်းမသိဘောเนาะအမောပြောမှာတခြားသိရေပေါ့တချို့ဟာလေးဆိုညီမတပုံလုံးရိုက်ထားတယ်ပေါ့တော်တော်လေးအဲပြင်ဆင်လာပြလို့တကယ်အများကြီးကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့ပါဟုတ်ကျေးဇူးများကြီးတင်ပါတယ်ဆိုတော့အခုညီချစ်လို့ရှင်လည်းအမအလာတောင်းလို့ရပါတယ်ဆိုတော့အားလုံးပဲ collect ပါဟုတ် Okay ပါကျေးဇူးများကြီးတင်ပါတယ်အဲ့တော့ okay ပြီအဒီ session လေးကိုကြိုက်တဲ့ guest speaker ကိုခွန်ပြုရှင်နဲ့ဆင်နေတာအနေဆုံးအသေးလေးပြီးသွားကြပါပြီးတော့ feedback form လေးလည်းပြီးသွားကြပါအဲ့ဒါမှကျွန်တော်တို့တစ်ပတ်ထက်တစ်ပတ်ကိုကောင်းတဲ့အစီအစဉ်တွေလာပြီးရအောင်ပါဆိုတော့ဒီနေ့ join ပေးတဲ့တယောက်ချင်းတင်ပါတယ်ဆိုတော့အချိန်ကို2နာရီ2နာရီခွဲအဲဒီအကြောင်းကနေပြီးတော့ပဲဒီကလမ်း join ပြီးအမအောင်လည်းများကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်တို့ကိုကောင်းတဲ့အချိန်နေနဲ့ပဲပြန်ပြီးကြပါမယ်အားလုံးပဲ bye bye ဟုတ်ပါဘူးကျေးဇူးများကြီးတင်ပါတယ်ဖြစ်ပါ